ဟုတ်ဘူးမြန်မာနိုင်ငံမှာရစစ်တပ်ရေးဆိုတာကိုတိုင်းသူပြည်သားတွေရဲ့အသက်အိုးအိမ်စီးစိမ်ကိုအသက်ဆုံးပြီးကာကွယ်ဆောင်ရှောက်ကြတာအခုကဘာလုပ်ကြရတော့အဲအသက်အိုးအိမ်စီးရင်ကိုဖျက်ဆီးနေတယ်ဟေ့ဆိုတဲ့ကွာဒီစစ်တပ်ဟာမင်္ဂလာမရှိတဲ့စစ်တပ်မကောင်းတဲ့စစ်တပ်အမင်္ဂလာစစ်တပ်အဲ့ဒီစစ်တပ်ကြီးကမွေးထုတ်လိုက်တဲ့ခါကျတော့လူယုံမာတွေတကောင်ပြီးတကောင်မွေးထုတ်တာဟုတ်တယ်မလားဘုန်းတော်ပြောတယ်တန်းရွှေတို့တိမ့်စိန်တို့ခင်ညွန့်တို့နော်အများကြီးပါပဲအများကြီးပါပဲတန်းစီပြီးယူကြည့်လူယုံမာတွေကြီးပဲယနေ့မိစ္ဆာကောင်မရောက်နိုင်အထီးရတော့အယုံမာဆုံးပေါ့ဟုတ်တယ်မလားအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ထူတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါအောင်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်တူထက်တူတူထက်တူကဲဆိုတဲ့လူတွေမွေးထုတ်လိုက်တာနော်မင်းထက်ငါပိုရုပ်နိုင်နေကွာရုပ်မာနိုင်နေຢာတူးကြီးကြီးရလေပဲအပွင့်အခက်များများရလေပဲနော်ကိုယ်နိုင်ငံသားတွေကိုများများတတ်နိုင်လေစုရစိတ်တွေရလေပဲသူရဲကောင်းပြုဘွဲတွေပါအကုန်လုံးပေးပြီးတော့ဒီတိုင်းနေဖြစ်ကုန်ကြဟုတ်တယ်မလားအဲ့တော့ဦးစင်းတို့ကပြန်စဉ်းစားကြည့်တယ်ဘလောက်ထိဝမ်းနည်းစရာကောင်းလဲအဲ့တော့ဒီလိုအမင်္ဂလာကောင်းနေနော်အဲ့ဒီမှာဦးဇင်းတို့ကဗုဒ္ဓကမင်္ဂလာတရားဟာအရေးကြီးဆုံးဖြစ်တယ်ဗုဒ္ဓဟာပါဠိတွေကိုဆင်ထားတဲ့အခါမှာအင်မတန်စနစ်ကျဒါကြောင့်မလို့မင်္ဂလာတရားထဲမှာပထမဦးဆုံးဆင်ထားတဲ့ပထမဦးဆုံးထားတဲ့မင်္ဂလာဟာအတေဝနာသဗ္ဗလာနံပဲဟုတ်တယ်မလားလူမိုက်နဲ့မပေါင်းနဲ့ဆိုတဲ့မင်္ဂလာကိုဖခင်ကဘာလုပ်ထားလဲပထမဦးဆုံးထားတာဟုတ်တယ်မလားဘာလို့ထားတာအရေးကြီးလို့ထားတာပေါ့ဦးဇင်းတို့ရဲ့အတွက်ကြည့်လေးကဲဦးဇင်းတို့အဇာတတမင်းကိုအတွက်ကြည့်လိုက်စမ်းနော်သူ့ဖေဗိမိတာရမင်းကြီးကသူတော်ကောင်းပဲဟုတ်တယ်မလားဖရာတော်ထွက်တဲ့ကွာဖရာအလောင်းကိုကြီးညိုပြီးတော့ငါထီးနန်းစီစဉ်တဝက်ပေးပါမယ်ဟုတ်တယ်မလားငငယ်ရွယ်လေးရှိသေးတယ်နော်ထီးနန်းစီစဉ်ကိုတော့မပါလောက်တာလေတော့ခွဲပေးတာဖះဖြစ်မှကြီးညိုတာလားလေးစားတာလားမဟုတ်ဘူးဖះမဖြစ်ခင်နေရသူ့ရဲ့ဆွန့်လွတ်မှုအနစ်နာခံမှုငယ်ပါသေးတယ်နော်တိုင်းပြည်ရဲ့ဗါတဲ့လေသီနန်းစည်းစိမ်ကိုခွဲပေးပါမယ်ဆိုပြီးတော့ကိုဝဲကန့်လုပ်တာနော်အဲ့ဒီမှာဦးဇင်းတို့တွေ့ကြည့်ကဲတော့ပဲထွက်မယ်ဆိုတဲ့ခါကျတော့အဲ့ဒီလိုဆိုလို့ရှိရင်လည်းပဲတကယ်လို့ဖះဖြစ်ခဲ့ရင်ပထမဦးဆုံးသူ့ရဲ့တိုင်းပြည်ကိုကြွပေးပါလို့လျှောက်ပါနော်သူရဲ့ယုံကြည်မှုအတွက်ကြည်စမ်းဘုရားမဖြစ်ခင်တည်းကကဘာဖြစ်နာလဲလေးစားတာနော်ဒါကြောင့်မလို့ဗိမိတာရမင်းကြီးရတကယ်သူတော်ကောင်းကြီးပဲအဲ့ဒီသူတော်ကောင်းကြီးကမွေးတဲ့အဇတတက်နော်သူတော်ကောင်းဖခင်ရဲ့အကျင့်ကောင်းတွေကိုမပေါင်းဆက်ပဲနဲ့ဘုနာပြောခဲ့တဲ့လူယုံမှာဖုံကြီးဒေဝရနဲ့ပေါင်းပြီးတော့ဘာဖြစ်သွားတော့အဖေကိုပါပြန်တက်တက်ဒီမိုက်သွားတာပဲဒါကြောင့်မလို့အတေဝနာစပါလာနန်းဟာအရေးမကြီးဘူးလားအရေးကြီးလားလူပေါင်းမှရင်နောက်ကမင်္ဂလာတရား38ပါးဘာဖြစ်နိုင်လဲအကုန်ပျက်စီးသွားမှာပေါ့ကြောက်စရာမကောင်းလားကောင်းလားကောင်းတယ်ဒါကြောင့်မလို့ယနေ့ရှစ်တက်ကြီးရဲ့ဥစ္စာလူယုံမှာဆိုတဲ့နေဝင်းနဲ့ပေါင်းမိလိုက်တဲ့အခါကျတော့ဒရီမမန်တော့မျိုးစစ်မမန်တော့အဲ့ဒီကပေါက်ဖွားလာတဲ့လူတွေကဘာတွေဖြစ်ကုန်တာလဲအေးအဲ့ဒီမှာဟုတ်တယ်မလားအကုန်လုံးဒုက္ခတွေရောက်ဟုတ်တယ်မလားအဲ့တော့လူယုံမာတွေကြီးပဲလူမိုက်တွေကြီးပဲမွေးထုတ်လိုက်တာဒါတည်းရမလို့အဲ့ရမွေးထုတ်လာတဲ့ကောင်တွေမှန်တယ်မြတ်အာနာကိုဘလို့ချုပ်ကင်နာရမယ်တိုင်းပြည်ရဲ့ဗန္နာကိုဘလို့ခိုးရမယ်တွေ့ကြည့်လိုက်စမ်းနေဝင်းလက်ထက်ကနေပြီးတော့ဘိုလ်ချုပ်ဖြစ်သွားတဲ့ကောင်တွေမှန်တယ်မြတ်ဆင်းရဲတာတွေ့ဘူးလားကြည့်ဦးပြီးတော့ရတယ်ကြာလေကြာလေဆင်းရဲမွဲတေငတ်ပြက်စားစရာမရှိဖြစ်အလုတ်ကိုင်းမရှိဟုတ်တယ်မလားသူများနိုင်ငံမှာအဖမ်းခံရအသက်ခံရမရင်းချင်းခံရပြည်တွင်းကြတော့လည်းပဲအသက်ခံရဆင်းရဲမရှိအင်းမရှိတတ်ချင်နိုင်တတ်ကြဦးဇင်းတို့နိုင်ငံသားတွေကလူတွေဖြစ်ပြီးတော့လူဖြစ်ခွင့်မရဘူးဟုတ်တယ်မလားဦးဇင်းတို့တွေ့ကြည့်ဥရောပနိုင်ငံတွေဟေ့ဆိုလို့ရှိရင်အခုဒီမိုကရေစီနိုင်ငံတွေကြည့်ကြည့်သ
သူတို့ကလူတွေရဲ့အခွင့်အရေးပြေဝသွားလို့တိရစ္ဆာန်လေးတွေကိုတောင်မှပဲညှဉ်းပန်းနှိပ်စက်ခွင့်မရှိဘူး right တွေနဲ့ကာကွယ်ပေးထားတယ်ယနေ့တိရစ္ဆာန်လေးကိုဘာမှလည်းဝန်င်းပြပဲနဲ့တွားပြီးရိုက်မယ်ဟေ့ဆိုရင်အဖက်ခံရမှာအခုနှိပ်စက်နေတာတွေ့ရင်ချက်ချင်းတပ်ပုံရိုက်လိုက်တာနဲ့ချက်ချင်းရဲရရောက်လာကဲလူကိုရင်မကဘူးသူတို့ကဘ누구ဘာကလဲတိရစ္ဆာန်ဘာကပေးတယ်အခုကဲအဲ့ဒီစစ်ဘုရုပ်တွေကလာပြီးတော့ကဲတကယ်လို့မြန်ဦးစင်းကမြန်မာပြည်မှာနေတယ်တဲ့ဦးစင်းလေဘင်းကိုစစ်ဘက်နဲ့လာနင်းပါပြီးတယ်ဘ누구ဖုံးဆက်မလို့ကဲဖုံးဆက်ရဲကိုယ်တိုင်တက်တာလေဘ누구ကဆက်မရဘူးဘ누구ကလာကာကွယ်မှာတော့စစ်တပ်ကိုယ်တိုင်ကလာပြီးတက်နေတာလေကာကွယ်ပေးရမယ့်စစ်တပ်ကတက်တယ်ကာကွယ်ပေးရမယ့်ရဲကတက်တယ်ကာကွယ်ပေးရမယ့်ဒီဝန်ထမ်းတွေကတက်တယ်ကာကွယ်ပေးရမယ့်လူရုပ်မှာကာကွယ်ရေးဦးစီးချုပ်ကအမိန်ပေးပြီးတက်ခိုင်းနေကဲဘ누구ကလာကာကွယ်ပေးတော့ဟုတ်တယ်မလားအဲ့တော့မြမပြည်မှာဖုံးကြီးဖြစ်စေလူဖြစ်စေအသက်ရှင်နေရတာဟာခွေးတစ်ကောင်လောက်ကိုအမှုရှိဘူးဒါကိုမြင်ရဖို့လိုတယ်ဒါကိုမြင်တဲ့လူတွေကဒါကိုစူးစမ်းပြီးတော်လှန်ရတာမမြင်တဲ့လူတွေကအော်ကိုယ့်ကိုအပူဇော်ခံနေရရင်တွက်ကြည့်လေခုနကဖုံးကြီးတွေအရှက်မဲ့သွားနေမွေးနေပွဲတောင်မှပဲဗားတယ်လေပြိုင်ပွဲကျင်းပါတာအခု online ပေါ်တွေ့မှာပေါ့ဘလူပြန်းနာဟုတ်တော့မလားနော် Happy Birthday ဆိုပြီးတော့တချီဂီတာနဲ့ဂီတာနဲ့သီးပြီးတော့ကိုပြိုင်ပွဲလုပ်တာဘလောက်အရှက်မဲ့တဲ့ဘုန်းကြီးတွေလဲနော်တကယ်တမ်းတော့အဲ့ဒါစာရိတ္တသီလပြက်တာစာရိတ္တသီလပြက်တယ်မကူးွယ်ထိုက်ဘူးအဲ့ဒီလိုဘုန်းကြီးတွေဗုဒ္ဓရဲ့တရားဟာတကယ်ဒီစိတ်နှလုံးသားကိုကျင့်ရအကျင့်ဒီစိတ်နှလုံးသားမှာပဲရှိအခုကတော့သင်္ကန်းပတ်လိုက်ရင်ကိုယ်ွယ်ခံထိုက်တယ်လို့မှားနေကြမဟုတ်ဘူးဗုဒ္ဓပြောတဲ့စိတ်ထားမှာလူလောက်တောင်မှအဆင်တန်းမရှိတဲ့လူကိုကိုးကွယ်ရင်ဘာလို့မှတော့စံကုန်မြေလေးပဲဟုတ်တယ်မလားဘုရားကြီးတွေဒကမာကြီးတွေကတကယ်တမအာဇီဝလေးချွေးနှင်းဆန်နဲ့ရှာစားကြရတာကိုးလောက်မှစိတ်ထားမမြင့်မြတ်သူတဲ့လူကိုဘာလို့အကုန်ခံပြီးကိုးကွယ်မှာတော့ဒါအင်မတန်စိတ်ဆက်အောက်တန်းကြလို့ဒီလိုအလုပ်တွေလုပ်တာပေါ့ဟုတ်တယ်မလားအဲ့တော့ယနေ့ဗုဒ္ဓကရှင်းနေတာပဲမပေါင်းနဲ့လို့ပြောတာပေါင်းရင်အဲ့ဒီလူမိုက်ကအားရှိမယ်အားရှိရင်လူတွေကိုတတ်မယ်လေအဲ့တော့သူလူတွေကိုတတ်နိုင်နိုင်ခြင်းကဒီဘုန်းကြီးတွေသွားပေါင်းတဲ့အတွက်ကြောင့်ဖြစ်တာဒါကိုရှင်းလင်းလင်းမြင်ဖို့လိုတယ်ဟုတ်တယ်မလားသူတို့ကမပေါင်းဘူးသူတို့ကသားမိကြတယ်ဟေးမင်းဒီလောက်ရက်ကတော့ဗုဒ္ဓရဲ့လမ်းစဉ်တွေနဲ့မညီဘူးနော်မင်္ဂလာတရားတွေနဲ့မညီဘူးဗုဒ္ဓဟောတာတွေမေတ္တာတရားတွေနဲ့မညီဘူးသုတ်တန်တွေနဲ့မညီဘူးဘယ်ဟာနဲ့ kait ကြီးကြီးယနေ့တက်ဖြတ်နေခြင်းကဘာနဲ့မှမညီဘူးဟုတ်တယ်မလားအဲ့မညီတာတွေကိုပေါင်းပြီးတော့အားပေးနေတယ်ဟေ့ဆိုတဲ့ကွာဒီဘုန်းကြီးတွေရုံမာလို့ပေါ့ဟုတ်တယ်မလားလူတွေတော့စီဒီအန်လုပ်ကြတယ်လေမပေါင်းဘူးငါတို့တော့ဒီစိမိတ်စာနဲ့ပေါင်းမစားဘူးဆိုပြီးတော့အိမ်နေချိတ်ပိတ်ခံရတယ်အိမ်နေမီးရှို့ခံရတယ်လူတွေတော့မပေါင်းဆိုပြီးတော့ရှောင်နေနိုင်တဲ့အချိန်မှာဘုန်းကြီးတွေကမရှောင်မင်းနဲ့ပေါင်းတယ်ဟေ့ဆိုတာလူလောက်ကိုအဆင်တန်းမရှိလို့ပေါ့ဒါကိုရှင်းဖို့လိုတယ်ဒီအမြင်မရှင်းတဲ့ရိတ်ဦးစင်းကစက်ခံရအောင်ပါဟုတ်တယ်မလားဆံပြကျင့်မှာသူ့စီကစိတ်တဲ့အမွေအကောင်းတွေကိုလူတွေကကူးယူရမှာလေဟုတ်တယ်မလားအဲ့ဒါဘာလို့လဲဆိုတော့ဦးစင်းဒီနေ့ပြောတဲ့မင်္ဂလာတရားကိုလက်တွေ့ကျင့်သုံးနိုင်ပါစေဆိုတာမင်္ဂလာတရားလက်တွေ့မကျင့်သုံးကြလို့တိုင်းပြည်ဟာမွေးနေတာပျက်စီးနေတာပျက်စီးနေတာဟုတ်တယ်မလားသူကြီးလေးဇာတတဟာသူတော်ကောင်းဖြစ်တဲ့သူ့ဖခင်ကြီးရဲ့အဆုံးအမတွေကိုလိုက်နာပြီးတော့မြန်သူ့ဖခင်ရဲ့အဆုံးအမတွေအကျင့်ကောင်းတွေနဲ့ပေါင်းသင့်မယ်ဟဲ့ဆိုရင်ဒီလိုဖြစ်เสียအကြောင်းရှိလားရှိဘူးအခုတော့ကိုနေပြောခဲ့တဲ့ဗါတယ်လေလူယုံမှာပုံကြီးနဲ့ပေါင်းလိုက်တာအခုလက်တွက်ကြည့်လေဦးစင်းတို့မိစ္ဆာကောင်မင်းအောင်နိုင်ကသူအာနာသိမ့်တဲ့နေ့မှာသူတော်ကောင်းဖြစ်တဲ့ဦးစင်းတို့ရဲ့ဆရာသမားနော်မြောက်ရီမင်းကြီးဆရာတော်တသဟဝတ္တန်တကတကယ်တမ်းကျတော့ဒီဘွဲတွေရဖို့လွယ်တာမှမဟုတ်တာဟုတ်တယ်မလားတကယ်အရေးချင်းလောကီလောကုအကုန်လုံးပြည့်စုံတဲ့ဆရာတော်ကြီးကိုအာနာသိမ့်တဲ့နေ့မှာပဲဖမ်းလိုက်တာဟုတ်တယ်မလားကဲဓမ္မနဲ့အညီဆုံးမတဲ့ဘုန်းကြီးကိုကြတော့ဘာလို့ပြစ်လဲဖမ်းပြီးထောင်ချပြစ်တယ်လူတွေလည်းပြစ်တယ်ဘာဥပဒေမှလည်းချိုးပေါက်တာလည်းမရှိပဲနဲ့အဲသူမြောက်ပေးမဲ့တီတကူကြတော့ဘာလို့တော့တီတိပြန်ချီဆိုတဲ့တီတိပြန်ကြိုက်ပွဲတော့ပြေးသေးတယ်ဟုတ်တယ်မလားဘာပွဲတီတိပြန်ကြိုက်ဟုတ်တယ်နော်ဘာလို့လဲပြည်သူကိုပြန်ကြိုက်တာလေဒါဒါဒါဒဲပြောရမှာဟုတ်တယ်မလားသင်ပြောမှာအင်မတန်မှဒါတွေကိုဦးစင်းတို့ကမရှုပ်ချကြဘူးဟဲ့ဆိုရင်ဒါတွေကိုကောင်းတယ်လို့မှန်တယ်လို့ထင်နေရင်ဦးစင်းတို့တိုင်းပြန်ဆက်ပြဲအောင်မှာ
ဒါကြောင့်မလို့ပဲဦးဇီလိုဆရာကြီးဦးအောင်သိန်းကပြောခဲ့တာရှိတယ်။ရှက်ရမှာကိုရှက်ရကောင်းမှမသိတဲ့လူအဖွဲ့စည်းကပျက်စီးပြီတာမှတ်တဲ့။ဘာလဲလဲ။ရှက်ရမှာကိုရှက်ရကောင်းမှမသိတဲ့လူအဖွဲ့စည်းကပျက်စီးပြီတာမှတ်တဲ့။ယနေ့တီတူကူတို့ရဲ့လုံရဟာအင်မတန်မှရှက်စရာကောင်းတဲ့လုံရ။ဟုတ်တော့မလား။ဒါပေမဲ့ယနေ့ဘုံကြီးတွေကတီတကူရဲ့လောက်ရဟာရှက်စရာကောင်းတယ်လို့ရှုတ်ချကြတဲ့ဘုံကြီးဘယ်နှပါပေါ့ဟုတ်တယ်မို့အင်မတန်နဲ့လေအဲ့တော့သူ့အမှုချင်းနေပြင်းမလားမပြင်းဘူးယနေ့တည်းတီတူကသူ့ကိုယ်သူဘုရားပြောခဲ့တဲ့မင်းဆရာလိုလိုဟုတ်တယ်မလားသာရဏပိုင်းလိုလိုနဲ့မပြတ်သားကြလို့အဲ့မပြတ်သားမှုတွေကရှေ့အများကြီးဆက်ပြီးဒုက္ခရောက်အောင်မှာပေါ်သေးသေးမထင်နဲ့နော်အဲ့အများကြီးရှေ့ကိုဒီချက်ပို့ပြီးတော့သာဓုဒုက္ခရောက်အောင်မှာစိတ်အနာရှင်မကြမဆုံးမချင်းဒုက္ခဟာဇာဓုလာမှာဘုရားဥစဉ်ရဲရင်ပြောရတယ်ဟိုးဆိုရဲဥစဉ်ဒါရဲရင်ပြောခဲ့တာနော်ဇာဓုလာအောင်မှာယနေ့လည်းပဲဇာဓုနေတာပဲမဟုတ်လားဒုက္ခတွေကမြမပြည်တွင်းထဲမှာလာအောင်မှာအဲ့တော့ဘာဖြစ်လို့လဲဆိုတော့ဓမ္မပြတ်သွားလို့ဟုတ်တယ်မလားဒီဓမ္မတွေပြတ်လို့မင်္ဂလာတရားတွေပြည့်စည်လို့မင်္ဂလာတရားတွေကိုလက်တွေမကျင်သုံးရလို့ဟုတ်တယ်မလားဟုတ်လားမပေါင်းနဲ့ဟေ့ဆိုတာကိုပေါင်းလို့မပေါင်းရဘူးစင်ကြီးပေးပြီးပေါင်းလို့မရဘူးဟုတ်တယ်မလားစင်ကြီးပေးပြီးပေါင်းလေအချင်းပြတ်တာပဲမပေါင်းနဲ့ဆိုတာကိုပေါင်းအောင်ပေါင်းပေါင်းရင် तू အားရှိသွားမှာလေအဲ့တော့အတိဝနာစဘာလနာလူမိုက်မပေါင်းနဲ့လူမိုက်အချင်းမပေါင်းနဲ့เนาะအဲ့ဒီလူမိုက်တွေကိုဖယ်ရှားဖို့ကိုစူးစမ်းဒါစူးစမ်းလူမိုက်တွေကြီးစိုးတဲ့အရက်ဒေတာဟာပရိဝါဒေတာဝါတာအရက်ဒေတာမဖြစ်ဘူးဟုတ်တယ်မလားအဲ့တော့ဒါကြောင့်မလို့ပရိယုဘဒေတာဝါဒဖြစ်ဖို့ရေဆိုတာလူမိုက်တွေမရှိမှပရိယုဘဒေတာဝါဒနိုင်ငံဖြစ်မှာအဲ့တော့ကိုကပရိယုဘဒေတာဝါဒနိုင်ငံဖြစ်ဖို့ရေဆိုရင်လူမိုက်ကိုနေပါအောင်လုပ်ပြီးတော့ပညာရှိသူတော်ကောင်းပန္တိတာနိစ္စဒေဝနာကိုလောက်ရမှာဟုတ်တယ်မလားအခုကြတော့ဦးဇင်းတို့ပန္တိတာနိစ္စဒေဝနာဆိုတဲ့ကိုချင်းတိတ်ခါမှာဆန်ထားနိုင်တဲ့နော်ဘောင်းဆန်းစုကြည်တို့စုတွက်ကြည်လေးတာအောက်စဘကနေပြီးတော့စီဝါရေးနိုင်ငံရေးနဲ့တကယ်ကိုမှပညာဂရိတ်ကိုနိုင်ငံကိုတကယ်ကိုမှမြင်မအောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းကြတော့ဘယ်တည်းမှထဲထားတော့။အောင်းနဲ့ထဲထားတော့ဦးဇင်းတို့ရဲ့ပြည်သူတွေကဓမ္မကြီးတောင်ဆန်းစုကြည်တို့ဓမ္မကြီးဦးဝင်းမြင့်တို့ပေါင်းတင်ခွင့်ရလား။မရဘူးပေါင်းဆိုတဲ့လူကထောင်ထဲမှာမပေါင်းတဲ့ဆိုတဲ့လူကမပြင်းမှာဟုတ်တယ်မလား။အဲ့တော့ဦးဇင်းတို့အတိုင်းပြရကျစင်းညာကပောက်တိကပောက်ချတိုင်းပြီဟုတ်တယ်မလားအဲ့ဒါကိုလည်းပဲကိုနေပြောတယ်မင်းအောင်နိုင်ရလူတက်ပြီးတော့ဖျားလေးတဲ့ပြယုံနဲ့လူကောင်းပြုမြောက်စားနေတယ်ဘုန်းကြီးတွေကညာကြီးပဲအရှက်မရှိကြဘူးအင်မတန်အရှက်မဲ့တဲ့တိုင်းပြီဟုတ်တယ်မလားအရှက်မဲ့တဲ့လူတွေအင်မတန်ပေါင်းများတဲ့တိုင်းပြီနိုင်ငံခြားကြတော့အဲ့ဒါကိုအရင်ဆက်ရှုပ်တယ်သူတို့ကနိုင်ငံသားတွေကြတော့အရင်ကိုယွန်းရှာတာပေါင်းရမှာကိုယွန်းတာသူတို့အဲ့ဒီလိုမျိုးအချောင်းတမားတွေအချောင်းလေးအချောင်းစားတွေဟေ့ဆိုရင်ယွန်းတာကိုဒီမှာကျတော့ဘုန်းကြီးတွေကိုယ်တိုင်ကအဲ့ဒီလိုလူတွေဟေ့ဆိုရင်ကော်စုံညီတွေခင်းပြီးတော့ဟာဘုံကျုပ်ကြီးဘာကြီးညာကြီးနဲ့ចောင်းလေးပြန်ဆောက်ပေးလိုက်ရင်တွားကြီး30ချောင်းအကုန်လုံးဖြီးထားတာဟုတ်တယ်မလားနွားပြိုင်ပွဲပြန်တွက်နေလာအောင်မရတာဟုတ်တယ်မလားအဲတကယ်ကိုမှဦးဇင်းတို့ရဲ့နိုင်ငံကအဲ့ဒီလိုဖြစ်တာဒါဦးဇင်းတို့ကရဲရင်ပြောရမယ်ရဲရင်ရင်ဒါတွေကိုရှုတ်ချရမယ်အဲ့ဒါတွေမလုပ်ရင်အဲ့ဒါတွေကိုအကောင့်ထင်ပြီးတော့နောက်လူတွေထက်လို့နောက်လူတွေထက်လို့မှားပြီးရင်မှားဟုတ်တယ်မလားအမှားဆိုတာပြောတဲ့လူရှိမှဒါကမှားတယ်ဟဲ့လို့ပြင်ပါလေမှုဆိုရင်ပြင်မလားမပြင်ဘူးမှန်တယ်ထင်တယ်ဆက်လို့မှာယနေ့အဲ့ဒီလိုမှန်တယ်ထင်လို့ဆက်လို့ရင်းလို့ရင်းနဲ့အာရမဒုတိယကြီးလာအဲ့ဒီဒုတိယကိုမထိန်နိုင်လို့ယနေ့တက်ဟာဖြက်ဟာဟုတ်တယ်မလားပေါက်ကျစ်စင်းလေးဟာအကုန်လုံးလဝဲကြီးအုပ်ဟာခေတ္တကယ်တမ်းရေဆိုဒီတိုင်းပြည်ရဲ့တယံဇာတ်မှန်တယ်များတခါကြီးတို့လည်းပိုင်နေနိုင်ငံရဲ့တယံဇာတ်ဟာနိုင်ငံသူနိုင်ငံသားအလုံးပိုင်တယ်ဟုတ်တယ်မလားမိုးကုတ်ကဗရမမြေဗရမတွေကြောက်တံဗရမတွေဒါအကုန်လုံးကုန်သွားတယ်ကဲဒကမကြီးတို့ကဘာမြဲခံစား권ရခဲ့တော့ဟုတ်တယ်မလားအကျိုးခံစား권ဘာရခဲ့တော့ကချင်ပြည်နယ်ကကြောက်စိမ့်နေတာဟိုးအဝေစီတွင်းထီရောက်အောင်တူးပြီးတော့ဟိုးတရုတ်ပြည်တွေအကုန်လုံးရောင်းထုတ်လိုက်တာအဲ့ဒီပုံကိုတွေဒါဘီလီယံနာတထည့်ဖြစ်သွားတယ်ဒကမကြီးတို့ကမကြီးတို့ကဘာအကျိုးခံစား권ရခဲ့တော့မရခဲ့ဘူးဟုတ်တယ်မလားအဲ့ဒါလူမိုက်တွေကြီးစိုးနေလို့လေဒါအကုန်လုံးခံစား권ရမယ်ဟာလေသူတို့ပိုင်နေရမဟုတ်ဘူးတနက်ထောက်ပြီးတော့လူယူထားတာဒကာကြီးတို့တွေကဓမြတက်ယူထားတာဟုတ်တယ်မလားမင်းဖုန်းကြီးတွေဟောလာ
ဘယ်ဟုတ်မလဲသူ့ကြောင်းလေးလက်ထိုးတာကားလေးလက်ထိုးတာဝဲလက်မလေးပေးပြီးပူဇော်ဝဲလေးလှုပ်လိုက်တာနဲ့တဘောကြီးတွေကြားတယ်ဟုတ်တယ်မလားမပြောကြတော့ဘူးမပြောတော့ဒီစနေမောင်းကိုမမြင်ကြတော့မကြိုးစားကြတော့မယုံထွက်ကြတော့အဲ့ဒီဘုန်းကြီးတွေကခုနပြောခဲ့တဲ့ဂျင်းနေနဲ့တခါတည်းပိတ်ထားလိုက်နော်ဂျင်းနေနဲ့ပိတ်ထားလိုက်တာအဲအခုလိုခင်ဗျားတို့ဆင်းရဲနေကြတာအတိတ်ဘဝကံမကောင်းလို့နောက်ဘဝကောင်းချင်ရင်နော်မင်းများလူရဟုတ်တယ်မလားမင်းများလူတော့သူများများရတာပေါ့ဟုတ်တယ်မလားမင်းများလူတော့အဲသူတို့တိမ့်ပိုက်သွားတာပဲသူတို့လည်းချမ်းသာဘိုးယုံကြီးတွေလည်းချမ်းသာဟုတ်တယ်မလားအဲ့ဒါနဲ့ကိုဘွားလူတွေရဲ့အစ်အမှန်ကိုအကုန်လုံးမေ့ကုန်တာဖះမဟောတာတွေနဲ့ဂျင်းတဲ့ဖះအတိတ်ကံပုံချထားရင်ပုပ်ပေကတဟေတုကဒိဋ္ဌိလို့ဖះအထင်ရှားပြောထားဟုတ်တယ်မလားဒကာကြီးတို့အတိတ်ကံရှင်းစားမှာပဲဆိုပြီးတော့ဒီနေ့ကစားပြီးအိမ်ပေါ်မှာအိတ်နေကြပါငတ်မှာပေါ့ဟုတ်တယ်မလားသူကလာကြည့်မှာဒီနေ့မိမိတို့စားနေကြရတာမိမိတို့တမအာဒီဝါနဲ့ကြံခုတ်ကြရတယ်ကြောင်ချိုးကြရတယ်ဟုတ်တယ်မလားအပင်မခံပြီးကိုလုံးလို့ကိုစားနေကြရတာဟုတ်တယ်မလားအဲ့ဒါကိုခုနပြောတဲ့ဂျင်းပုံကြီးတွေဂျင်းထည့်ထားလိုက်တော့အကုန်လုံးဒုက္ခရောက်ကုန်တယ်စနစ်မားလို့ဦးဇင်းတို့ကဒုက္ခရောက်တာလေစနစ်မှန်နေတော့သူများထက်တာတယ်လေစနစ်ကောင်းရင်တိုးတက်လာတာပဲယနေ့စင်ကာပူကဦးဇင်းတို့ရဲ့အများကြီးဆင်းရဲတဲ့အတိုင်းပြည်ပဲဟုတ်တယ်မလားသူတို့စင်ကာပူဝန်ကြီးချုပ်လင်ကွင်ဦးတို့ကိုယ်တိုင်ပြောထားတာပဲနောက်နှစ်ပေါင်း20ကျရင်မြန်မာပြည်မှီရမယ်ဆိုပြီးမြန်မာပြည်ကိုစံထားပြီးစ조사တာပဲနော်အခုဆိုရင်ကမ္ဘာအချမ်းသာဆုံးဆယ်နိုင်ငံစီးရင်ဝင်သွားပြီပညာရေးတွေလည်းအကုန်မြင့်ကုန်ပြီဦးဇင်းတို့ကိုယ်တိုင်ရောက်တဲ့အခါမှာဦးဇင်းတို့တော့အိုက်မယ်ဆောင်မရေးခဲ့သေးတယ်အဲ့ဒီသူတို့နိုင်ငံမှာရှိနေတဲ့ဦးဇင်းတို့ရန်ကုန်ရုတ်တို့မန္တလေးရုတ်တို့နော်မြန်မာပြည်ရဲ့နာမည်တွေကိုတွေ့တဲ့အခါအိုက်ဆိုင်ပုံတွေဦးဇင်းကိုယ်တိုင်တပ်ပုံရိုက်ပြီးတော့ဆောင်မရေးဘူးတဲ့ဟုတ်ကွနဲ့ကြာကြီးဦးဇင်းတို့ပြန်စင်းစားကြည့်တယ်ခုချက်နေနဲ့တိုင်းပြည်တွေကစင်ကာပူဆိုတော့ဘာရှိတဲ့တိုင်းပြည်မှာမဟုတ်တာပင်လေပြင်ကြီးဟုတ်တယ်မလားဘာမှလည်းကြောက်တံပရမီယာဘာတခုမှမရှိဘူးရေးရစားမလေးရနေဝယ်သုံးရလေဟုတ်တယ်မလားဦးဇင်းတို့ကရေချိုတဲ့အေယော်ရီမြကြီးကြည့်မလားတန်လွင်မြကြည့်မလားဟုတ်တော့မလားရေကလည်းမြေကြိုက်တဲ့နေရာကိုသူရေချိုတယ်ကြီးပဲဥမာတူးလို့မရဘူးဟုတ်တော့မလားအဲ့ဒီလိုတိုင်းပြည်ကြီးကဆင်းရဲတယ်ဟဲ့ဆိုတာတစ်ကမ္ဘာလုံးကြိုက်တဲ့ပညာရှင်ကိုတွမ်းပေးကြည့်မဆင်းရဲတဲ့မဲနဲ့ကမ္ဘာပေါ်မှာအဆင်းရဲဆုံးတိုင်းပြည်ဖြစ်တာမြန်မာပြည်ပဲတော့ဘာကြီးတို့ဒီလိုဘဝရောက်စရာအကြောင်းမရှိဘူးနော်မြန်မာနိုင်ငံသားမှန်လို့ရေးဆိုရင်ဒီတရားစာတတွေကိုအညီမြဝေပြီးစားကြမယ်အလောက်ကင်ခွင်လန်းနေနေဟေ့ဆိုရင်ဓာကြီးတို့အားလုံးကအိမ်ပိုင်ကားပိုင်အကုန်လုံးကနပြောခဲ့တဲ့လူအစင်တန်းမိမိနဲ့နေကြရမယ်လူတွေဘုရားကြည့်တယ်ဘဝတွေအကုန်လုံးစုပ်ပြတ်တက်ချာွားတာဟာဒီစနစ်မားကြောင့်အဲ့ဒီစနစ်မားကိုမပြောကြဘဲနဲ့ဘုန်းကြီးတွေကကနပြောတယ်ဖះမဟောတဲ့အတိတ်ကံဆိုပြီးတော့လူတွေရဲ့အသွေးခေါ်တွေကိုတင်းကုတ်ပလိုက်ဖြတ်စည်းပလိုက်တယ်အရင်ကြောက်စရာကောင်းတယ်မှားရင်းတဲ့ကိစ္စအဲ့တော့လူတွေကစနစ်မားကြောင့်ဆိုတာမမြင်တဲ့အခါကျတော့စနစ်မှန်ကိုရောက်အောင်စူးစမ်းကြည့်သိရှိသေးလားမရှိတော့နော်မရှိတော့ခေါင်းကြီးတွေကလည်းဒီမင်္ဂလာတရားထွန်းကားအောင်သူတို့မှတာဝန်မရှိဘူးလားရှိလားရှိတာပေါ့အခုသူကိုယ်တိုင်ကဒီစစ်အာဏာရှင်လူယုံမာတွေနဲ့တွားပေါင်းပြီးဟဲ့ဆိုတဲ့ကွာသူကိုယ်တိုင်ဘာပြက်နေတော့စာရိတ္တဒီလာပြက်တယ်မင်္ဂလာတရားပြက်တယ်အာတမကိုကျင့်သုံးခြင်းလို့ခေါ်တယ်လက်တွေ့မကျင့်သုံးကြလို့ဖြစ်တာဒီနေ့မြေဘုံကြီးသုံးသိန်းကျော်ကငါတို့တက်ချင်တဲ့ငါတို့ဓမ္မအစ်စ်မန်နေဟောမယ်လို့ရက်ကြရင်ဒီလိုဖြစ်เสียအကြောင်းရှိမလားရှိဘူးတို့မြောက်ပေးတဲ့အတွက်ကြောင့်ပြည်တနာတွေတက်တာဒါတွေကိုအားလုံးကကွယ်ကွယ်ပြားပြားမြင်ဖို့အရေးကြီးတယ်ဟုတ်တယ်မလားဒါကြောင့်မလို့မင်္ဂလာတရားကိုလက်တွေ့ကျင့်သုံးခြင်းဆိုတာကဲရှေ့ရနှစ်ပါးလေးကောက်ကြည့်တာနဲ့ကိုကမလွဲချော်ဘူးလားလွဲချော်နေလားလွဲချော်နေတယ်အဲ့ဒီမင်္ဂလာတရားတွေလွဲချော်တဲ့အတွက်ကြောင့်ခုနပြောတဲ့ဦးဇင်းတို့တိုင်းပြည်ဟာပฏิယူပါဒေတာဝါဒဆိုတဲ့မင်္ဂလာရှိတဲ့တိုင်းပြည်ဖြစ်ရမှာကိုမင်္ဂလာမရှိတဲ့တိုင်းပြည်ဖြစ်တယ်။အခုပဲတွေ့ကြည့်လေးမဘာဒဘုံကြီးတွေတစ်ချိန်လုံးကတော့လူများတွေကိုပြောခဲ့ကြတာပဲနော်အစ္စလမ်ဘာသာတွေအစွန်းရောက်တဲ့ IS IS တတ်တဲ့ဖြတ်တယ်တွေနဲ့မဘာဒဘုံကြီးတွေမပြောဘူးလားပြောလား။အခုမဘာဒဘုံကြီးဝါသွားကိုယ်တိုင်ပါလို့မင်းတို့ကိုရင်လက်နဲ့ကြီးကင်ပြီးတော့ online ပေါ်မှာဘလူပြန်ပြီးတော့စစ်တင်တန်းနေပေးပြီးတော့မိတွေလိုက်ရှုံတာမို့လားဟိုမှာဒီကိုင်းဒေတာမှာကလေးတွေကြောင်းကိုလေရင်နဲ့ဘုံလာကျဲဖို့သူကိုယ်တိုင်ရနေပြီးတော့ဆက်တွေ့ပြီးခေါ်တာမို့လား
ယနေ့ပောက်ကိုတော်ရေးဆိုတဲ့ကိုတော်ဟုတ်တယ်မလားစစ်တင်နေပြီးနာမို့လားအများကြီးပဲလေတွေ့ကြည့်တယ်ကဲဟုတ်တယ်မလားအဲ့ဒီတော့နိုင်ငံတော်တန်ခါမာနိုင်ကအဖွဲ့ကြီးရှိတာပဲဒါရီယာတာရနာရဲ့ဂုံဒိဋ္ဌာတွေကိုထိခိုက်နေတယ်မင်္ဂလာတွေပျက်စီးနေတယ်သူတို့ဆုံးမကြလားဟုတ်တယ်မလားမဆုံးမဘူးနောက်တော့မြောက်ပေးနေဦးမယ်အခုပဲကြည့်လေကဲအဲ့ဒါကြတော့မဆုံးမဘူးဟိုနေ့ကဟိုဒီလရှင်တပါတပိတ်နဲ့ဆုံးဖုံးပေးလို့တဲ့ဟုတ်တယ်မလားဘာလုပ်တယ်တဲ့တော့ငါကဆုံးမယုံနဲ့မကဘူးပြင်းနေတယ်ပါလေပါပေးလို့ဟုတ်တယ်မလားဘုရားပြောကျင်တာအရာကကမောက်ကမဖြစ်နေတာကိုပြောပြတာပါဒါတဲ့အစာပေါင်းမြောင်များစွာဆိုးတဲ့စစ်တင်နံပေးတာကြတော့တန်ခါနိုင်ကတွေကဖုတ်လေတဲ့ငါပြီးပြည်တယ်တော့မထင်ဘူးကဲကမောက်ကမတွေဖြစ်နေတာကိုပြောပြတယ်နော်ဒါကြောင့်မလို့ပြောကျင်တာအရာကဦးဇင်းတို့ကမင်္ဂလာတရားဟိဆိုတာဆန်းစစ်ကြည့်ရမှာဖြေရှာကြည့်ရမှာဟုတ်တယ်မလားဘယ်မင်္ဂလာတရားတွေထွန်းကားတော့ဘယ်မင်္ဂလာတရားတွေကိုငါတို့ကကျင့်တော့နေကြတော့ဟုတ်တယ်မလားဆန်းစစ်ခြင်းအပြေရှားခြင်းတွေဦးဇင်းတို့လုပ်ကြရမှာမလုပ်ဘဲနဲ့ဆက်သွားရင်ဦးဇင်းတို့တိုင်းပြဒီလိုပဲအမင်္ဂလာတိုင်းပြကြီးဖြစ်နေဦးမှာနော်ဒါကိုနေဝင်လက်ထက်တွေကလူတွေကိုတတ်လိုက်ဖြတ်လိုက်ခိုးလိုက်တယံဇာတမှန်တယ်မြတ်ပြီးရင်မာဝိဇ္ဇာစီရီလေးတဲပြလိုက်ဟုတ်တယ်မလားအဲ့တော့သူကသူလူကောင်းလို့ပြီးတော့မြင်တော့တော်လန်ကောင်းတယ်လည်းမသိကြတော့ဘူးကိုကောင်းကဘုရားနဲ့ဂျင်းထည့်ထားရတာဟုတ်တယ်မလားသမလေးဘုရားတကကြီးဘုန်းကြီးတွေကိုအရင်ကြည်ညိုတာဟုတ်တယ်မလားဘယ်ဟာလေးတဲ့ပြတာ ਨੇ အဲ့တော့သူ့ရဲ့အမူအကျင့်တွေက तू ကစွန့်နေမလို့ဘူးလေဟုတ်တယ်မလားဂျင်းထည့်ထားလို့ရတာဟုတ်ဟော तू ကဂျင်းထည့်ခဲ့တယ်လို့ပဲတန်းရှိလက်ထက်ကြတော့ဘာလုပ်တော့အဲအကုန်လုံးတက်တယ်ဖြတ်တယ်နော်ရက်ဆက်တယ်အခုဆိုရင်ဒါခိုးထားတာတွေ့ကြည့် तू ကြီးတွေဆိုဘာလုံးမှမလုပ်ဘူးအဲ့ဒီဟိုခိုးလောက်လန်းခိုးလပြည့်တို့ဟုတ်တယ်မလားအဲ့ဒီကောင်တွေရေးဆိုရင်ကဲအကုန်လုံးဒါတူဖိုးခိုးထားတာတွေ ਨੇ အကုန်လုံးချမ်းသာနေတာပြေးလေပြီးတော့သူကလက်ထိုးလိုက်တော့ဘာလုပ်တော့ကြောက်တော်ကြီးဖရာတို့ဆွဲတော်တို့ဒါလေးတွေတဲပြတာမဟုတ်လားသူကြည့်နော်တက်တိုင်းဖြတ်တိုင်းလှုပ်ချင်တာတွေလှုပ်ပြီးတိုင်းမှာဖရာလေးတွေတဲပြပြီးဘာလို့ရရလဲအဲဂျင်းထဲတာဂျင်းထဲတာတတ်တော့မလားအဲဒီလိုတွားနေတဲ့ရွေးရတော့ဦးဇင်းတို့ရဲ့တိုင်းပြန်နောက်တစ်ခါလာလဲဒီလိုပဲတက်လိုက်ချက်လိုက်ဂျင်းထဲလိုက်တက်လိုက်ချက်လိုက်ဖရာလေးတဲပြလိုက်ဂျင်းထဲလိုက်ဟုတ်တော့မလားအဲ့ဒါလည်းနားမလဲကြဘူးလေ။အော်ဖေးစွန်းတို့လက်ကြီးနဲ့ဘုရားမကြိုက်တာနဲ့တဲထားတဲ့ဘုရားကြီးငါတို့ကိုတတ်ထားတဲ့ကောင်ကလှုပ်ထားတာပါလားလို့မမြင်ဘူးလူတွေကဘာလှုပ်ကြပြန်အောင်လဲ။အဲသွားကြပြန်ရော။ဟုတ်တယ်မလား။ဟိုရောက်တော့အဲဆိုင်ဘုတ်ကြီးတွေဖတ်ပြီးဘုရားတကားဆိုပြောတော့မလား။ဟိုကောင်နဲ့ဆက်ပြီးလှုပ်ဦးမှာပဲ။ဟုတ်တယ်မလား။တက်မြက်တက်နေဦးမှာပဲ။ဒါဦးဇင်းတို့ကဟိုမစင်းစားကြလို့ပြောပြတာဟုတ်တယ်မလား။ကိုနေရပဲအမေဘလူပြန်လာတယ်မို့လားကိုတော်တွေကနေပြီးတော့အဲသွားသွားပြီးတော့ကားလေးတွေနဲ့ကြိုးပို့တွေလုပ်နော်အဲအဲ့ဒီဖီးယားကြီးကဘလူဟွန်င်းပြစ်ပါတယ်နဲ့ပရိုမိုးရှင်းလုပ်တဲ့ကိုတော်တွေတောင်တွေ့သေးတယ်အဲ့တော့အခုတွေ့လာတော့အဲ့ဒီမင်းအောင်နိုင်လှုပ်ထားတဲ့ကြောက်စာတိုက်တွေရဲ့ကြားထဲမှာနော်ဘုန်းကြီးနဲ့အဲ့ဒီမှာမာတုကမာနဲ့တွဲရိုက်တဲ့ပုံတွေပါတဲ့လားဘလူကိုပြန်လို့ပဲတွဲကြည့်ကြတယ်ဟုတ်တယ်မလားအဲ့လိုပြောချင်တာအရာကဦးဇင်းတို့ကမင်္ဂလာတရားတွေဆိုတာလက်တွေ့ကျင်သုံးမှာမင်္ဂလာတရားကိုကိုယ်တိုင်ကစံပြကျင့်သုံးမှမင်္ဂလာရှိတယ်တိုင်းပြီဖြစ်လာမှာဟုတ်တယ်မလားအခုတော့ဦးဇင်းတို့မင်္ဂလာတရား38ပါးကြိုက်တဲ့မင်္ဂလာယူကြည့်ဘာဖြစ်နေတာတော့လွှဲချော်နေတာလွှဲချော်နေတာဟုတ်တယ်မလားဘယ်တော့ဦးဇင်းတို့ကကျောင်းနေမှာတော့သင်ကြားတဲ့ခါကျတော့လောက်ကြတာပဲလေဟုတ်တယ်မလားလူမိုက်ဆိုရင်ကျောင်းသေးလွဲလို့မမီဝဲနဲ့ခင်အောင်နေပညာရှိကိုခြေသွဲလို့မိဝဲစည်းကနီးယူစေကိုကောင်းကောင်းနဲ့စုခဲ့ကြတာဟုတ်တယ်မလားဟမ်ဟမ်ဟမ်စုကောင်းတော့စုခဲ့ကြဟုတ်တယ်မလားသူကလေးလေးလေးနဲ့နဲ့လေမရှင်းပြဘူးဟုတ်တယ်မလားဘာလို့စုလို့ဒါလဲဘလောက်လေးနဲ့တလေဒီတစ်ပါးကိုမလိုက်နိုင်ခြင်းအပြင်ဘလောက်ထိတိုင်းပြပါပြတ်သွားနိုင်တယ်လေဟုတ်တယ်မလားစင်သားလားမစင်သားခဲ့နော်ဒါကြောင့်မလို့ခုနပြောတဲ့အတေဝနာစပါလနာပန္တိတာနိစ္စတေဝနာနော်လူမိုက်ကိုမပေါင်းရဘူး
လူမိုက်ကိုပောင်းရင်လူမိုက်ရဲ့အကျင့်တွေကကိုယ်နှလုံးသားထဲမှာလာပြီးပေါင်းဆက်မိမှာ။ဦးဇင်းတို့စာတင်နိုင်နေတော့ဦးဇင်းတို့ဆရာတော်မနော်ဒီညဘက်ဒီဖျားဝတ်သက်ပြီးရင်ဩဝါဒတွေပေးလေရှိ။ပြီးတော့ဦးဇင်းတို့ရဲ့ကျောင်းမှာကအဲ့ဒီထမ်းမင်နေရှိ။ထမ်းနေလာလာပြီးတော့ထမ်းသက်သမားတွေအဲ့ဒီမှာဟိုနေပေါ့ထញ្ញက်ချက်တာပေါ့နော်ထញ្ញက်ချက်ကြ။အဲ့တော့တခါကြီးတို့လေဒါထញ្ញက်ချက်တာတွေ့ဘူးကြမှာပဲဟုတ်တယ်မလားထញ្ញက်ချက်တဲ့ထိုင်းရိတ်ခန့်ရင်းနဲ့မူးအောင်လုပ်တဲ့ထိုင်းရိတ်ခန့်ရင်းကတူလားတူဟုတ်တယ်မလားအဲ့မဆရာဓမ္မအဲ့ဒါလေးကိုပြောပြတယ်အခုတဲ့ထိုင်းရိတ်ပင်ကိုမူလအချိုးရည်ကိုရကျင်နေဟဲ့ဆိုရင်ဒီအိုးလေးတွေကိုနေ့တိုင်းတန်ရှင်းအောင်လုပ်ပြီးဘာလုပ်ရတာမီးတင်းရတာဟုတ်တယ်မလားဘာလုပ်ရလဲမီးတင်းရတယ်နော်အခါရကျင်တဲ့လူကြတဲ့ခါကျတော့မီးတင်းစရာလိုလားမလိုဘူးအရင်တည်းကအခါဖောက်တာတဲ့အချင်းရည်လေးရှိရင်ပို့တော့ပို့တော့ခါရတယ်ဟုတ်တော့မလားအဲ့တော့တကယ်တမ်းကျတော့ထမ်းရည်တဲကိုကြနေတဲ့ထမ်းရည်ဘူတော်ကြီးတစ်ခုလုံးကထမ်းမင်ကကြလာတာအချိုလားအခါလားအချိုကြတာဟုတ်တယ်မလားထမ်းဘူတော်ကြီးတစ်ခုလုံးရဲ့အချိုကိုဖျက်ဆီးလိုက်တာဟာအရင်နေ့ကကျန်တဲ့အချင်းကဖောက်ပလိုက်တာပဲဟုတ်တယ်မလားအဲ့တော့မကောင်းတဲ့ဥစ္စာကအဖြက်စွမ်းအားမကြီးဘူးလားကြီးလားဟုတ်တယ်မလားတရားရည်အိုးလေးကိုအစိတ်တစ်စက်နှစ်ဆက်ထည့်လိုက်ရင်ဘာဖြစ်သွားရောတရားရည်တအိုးလုံးအစိတ်ဖြစ်သွားဟုတ်တယ်မလားတရားရည်တစ်စက်နှစ်ဆက်တည်းရှိတဲ့ခြေကိုတရားရည်တအိုးလုံးနှောင်းထည့်ရင်တရားရည်ဖြစ်ရလားအစိတ်ကြီးဖြစ်သွားမှာဟုတ်တယ်မလားခုနပြောတဲ့ဒဇက်20ကပြားရည်တအိုးလုံးကိုဖြည့်ဆည်းနိုင်စွမ်းအားရှိတယ်ဟုတ်တယ်မလားပြားရည်တအိုးလုံးကခုနပြောခဲ့တဲ့အစိတ်ရည်လေးနည်းနည်းကိုကောင်းလာအောင်လုပ်ဖို့အင်မတန်ခဲရင်နေဟုတ်တယ်မလားအဲ့ဒါကြောင့်မလို့လောကကဘာပို့ပြီးတော့စွမ်းအားကြီးနေလဲအဖြက်စွမ်းအားကကိုကြီးတယ်ဒါကိုသိဖို့လိုတယ်အိမ်မင်းဆရာမအဲ့ဒါလေးကိုဥမာပေးပြီးတော့ပြောပြတယ်နော်သတင်းသားတွေမင်းတို့အားလုံးကောင်းမွန်မွန်နဲ့နေကြသတင်းလိုက်တွေထဲမှာရေးဆိုတာဘလောက်ပဲပြောပြောဆိုဆိုမရတဲ့နော်ဒါလည်းမကြိုးစားဟိုလိုလိုဒီလိုလိုနဲ့အချောင်နေနေကြတဲ့အကျင့်ပြက်တွေရှိတယ်နော်အဲ့ဒါတွေနဲ့တွားပေါင်းမိရင်သူတို့ဒီကမကောင်းတဲ့အကျင့်တွေကိုကိုကူးလိုက်မယ်ဆရာမတွေကဩဝါဒပေးတယ်ကိုကောင်းကျင်နေဟဲ့ဆိုရင်မကောင်းတာနဲ့မပေါင်းနဲ့ဘာနဲ့ပဲပေါင်းရမှာလဲပေါင်းတာနဲ့ပဲပေါင်းရမှာဘာလို့လဲဆိုတော့ခုနကပြောတဲ့မကောင်းတဲ့အမှုအကျင့်တွေရဲ့ဓာတ်တွေဟာကူးဆက်လွယ်လို့ဟုတ်တယ်မလားအကောင်းနာမှလေးကျင့်ပြီးတော့တော်တော်ဘာလို့ယူရတာလဲယူရတာအခုပဲဒကာကြီးတို့ဒကာမကြီးတို့ဟုတ်တယ်မလားဥပုံနေ့ဒီလိုက်ယူကြမယ်ဒီလိုက်ယူကြမယ်ဟေ့ဆိုတော့အေးဒီနေ့တော့ငါတို့ဟာဒီမြင့်မြတ်တဲ့အကျင့်လေးတွေဟုတ်တယ်မလားအဲ့တော့ကျင်သုံးကြမယ်ဟေ့ဆိုတဲ့အခါကျတော့ဒီနေ့သွားရင်ကောင်းမလားမသွားရင်ကောင်းမလားဒီနေ့တော့မိုးရေကောင်းတဲ့အခါကျတော့မိုးလေးအကြောင်းပြပြီဟုတ်တယ်မလားနေလိုက်ရင်ကောင်းမလားကိုယ်စိတ်ထဲမှာအရာကမလုပ်ရတာလေပြန်ဝင်စင်နှွှဲလိုက်ရသေးတာဟုတ်တယ်မလားခြေလမ်းဟိုဘက်သွားမလားဒီဘက်သွားမလားနဲ့လုတ်ပြီးတော့မှအဲဘာပဲဖြစ်ဖြစ်လေဟုတ်တယ်မလားသွားရဘောဆိုတဲ့ဥစ္စာကဆွဲပြီးယူလာလို့ပဲရောက်လာတယ်นี่ยောက်ล่ะล่ะถูกต้องมั้ยล่ะสิทธิ์อ่ะนครอ่ะเปลี่ยนนี่ล่ะเว้ยถูกต้องมั้ยล่ะตั้วมั้ยเฮ้ไม่ตั้วปุ๊เฮ้ถูกต้องมั้ยล่ะเปลี่ยนยิงเปลี่ยนยิงเนี่ยตะยิงตะใหญ่เนี่ยยောက်ล่ะล่ะแล้วสิดิตะตะจ่อๆยောက်ล่ะล่ะแล้วสิดิอมูๆปอถูกต้องมั้ยล่ะบาเปียๆยောက်ล่ะราโกอ่ะไม่ยောက်ดาเนี่ยซะยิงตาบ่เตียนายามั้ยถูกต้องมั้ยล่ะบุทุฎะยามั้ยช่างติน่ะช่างว่ามั้ยหาดิติตัวดิถูกต้องมั้ยล่ะงารุบาโหจิ้นยามั้ยงารุสึกบลุท้ายามั้ยပေဟာရီရတော့ငါတို့ရှောင်ရှားကြရမင်းသိရှိသွားတာဟုတ်တယ်မလားဒါကြောင့်မလို့ဗုဒ္ဓကမင်္ဂလာတရားထဲမှာဟုတ်တယ်မလားဓမ္မတာကိစ္စာတရားဆွေးနွေးခြင်းဆိုတာမထည့်ထားဘူးလားဓမ္မတဝနာတရားနာကြခြင်းမထည့်ထားဘူးလားတရားနာကြခြင်းဒီမင်္ဂလာလို့ဗုဒ္ဓကမလုပ်ထားတော့ဟောထားတယ်ဒါပေမဲ့ကတရားနာတိုင်းမင်္ဂလာဖြစ်တယ်ဒီတကူရဲ့ခြင်းတရားဆိုရင်ရောဟွန်း
ဟိုရင်းနေရာတွေတနိုင်ငံလုံးမိခဲ့တာလေဟုတ်တော့မလားမေတ္တာတွေတခါတည်းပလင်မော်တတိုင်းနေနိုင်ငံလာနေမေတ္တာပို့တွေရွတ်ပြီးတော့မိုက်လည်းမကောင်းအောင်ဘာလုပ်တာတော့စိတ်တွေတိုးနေတာဟုတ်တော့မလားမေတ္တာကိုပို့တဲ့မေတ္တာတရားလေးတောင်ကိုဆန်းဆောင်ပန်းဆောင်တော့အာမနာဘူးမထိန်နိုင်ဘူးအခုတော့နေဦးတော်လန်ရေးလဲကြလဲကြတော့ဆွတ်ထားတဲ့မျက်နှာဖုံးနေအကုံကွာကြလာကြတာပဲလိန်ထားရမြတွေအကုံပေါ်တာနော်နေဦးတော်လန်ရေးရတော့တော်တော်ပါဝါကြီးတယ်နော်ဘုံကြီးတွေလည်းဂျွန်းတို့မောက်ကုန်အကုန်လုံးလန်လာတာပဲဒီလူကတော့အဖြူပဲဒီလူကတော့အမဲပဲဒီလူကတော့ဓမ္မပဲဒီဘုံကြီးကတော့အာရမပဲဟေ့ဆိုတာပေါ်လာတာဟုတ်တယ်မလားဒါတော့မပေါ်ရင်ဆက်ပြီးဂျင်းနေပါဖြစ်နေမှာလေအခုဒီတောင်ဆက်ပြီးမိနေတာတွေရှိနေသေးတယ်နော်ဒီလောက်ဒီမီဒီယာတွေကအကောင်အကုန်လုံးပေါ်ထုတ်နေ။သွားနေတောင်မှပဲဂျင်းမှပြောနေကြတဲ့လူတွေကအများကြီးရှိသေးတယ်။ဟုတ်တယ်မလား။အဲဒါကြောင့်မလို့ဦးဇင်းတို့ကစဉ်းစားအဖြေရှာကြဖို့လိုအပ်တယ်အရေးကြီးတယ်။နော်။ဘုရားကဒါကြောင့်မလို့နော်ရှိရနေတယ်။လာပြင်လာွယ်တယ်။နော်မိမိတို့ရဲ့စိတ်ကဘာဖြစ်လို့လဲဟေးဆိုတဲ့အခါကျတော့သူကလွတ်ချထားတယ်ဟေးဆိုရင်နေညာမှာပျော်တတ်တာ။ဟုတ်တယ်မလားဦးဇင်းတို့အခုဒီမှာရေထည့်ထားနော်ဦးဇင်းခုလောင်းချလိုက်ရင်ဒီရက်ပဲစီးသွားမှာလေနိမ့်နေစီစီးသွားမှာဟုတ်တယ်မလားအခုဒီမှာဖန်ခွက်လေးတွေဒီခွက်တွေတဲကိုဦးဇင်းတို့ရှိနေတော့တရားရှိနေတော့ဦးဇင်းတို့ကထည့်လိုက်တဲ့အခါမှာကိုလိုလိုမျိုးတောက်သုံးဆွဲလို့ရတယ်ဟုတ်တယ်မလားဒီဖန်ခွက်ကကိုယ့်ရဲ့ဘာတွေဆိုရင်ရင်းနှီးထည့်လို့ရလားမညာဘူးအဲ့တော့ဒီလိုပဲကို့မှာစိတ်ကလည်းပဲနော်ခုနပြောလို့ဖန်ခွက်အကောင်းလေးလို့နော်ရင်းနှီးခွက်အကောင်းလေးလို့ကို調査ပြီးတော့တိရှောက်နေတယ်ဟေ့ဆိုရင်ဒီတဲ့ကိုကောင်းတာတွေထက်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 ထဲလို့ရသွားတယ်ဟုတ်တယ်မလားအဲကို့စိတ်ကဖန်ခွက်ကွဲကြီးလို့ပျက်စီးသွားပြီဟေ့ဆိုရင်နော်ထဲလို့မရတော့ဘူးကောင်းတာတွေထဲလို့မရတော့ဘူးဟုတ်တယ်မလားထဲလို့မရတော့ခုနပြောခဲ့တဲ့အေးဒီနေ့တော့ငါဥပုပ်တိလာလေးတွေယူအောင်မှာပဲဒီအကျင့်လေးတွေငါကျင့်အောင်မှာပဲဟေ့ဆိုတဲ့ခုနပြောတဲ့စိတ်ပြက်ကလွမ်းမိုးထားတယ်ဆိုတော့ငါတော့ကောဘာလို့မှန်ကွာဘိုလ်လုံးတယ်ဟုတ်တယ်မလားအာရှုပ်ရရှုပ်နေမလုပ်ဘူးကွာဟုတ်တယ်မလားအပြက်စိတ်ကအနံ့ယူတွားရင်လည်းပဲအပြက်စိတ်ကဖြက်စီးတာတွေပဲသူကဘာလို့တော့စဉ်းစားတယ်သူကအနံ့ယူတွားတာလောကမှာရကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကလည်းအမြဲတမ်းသူကဘာလို့နာလဲပြိုင်နေတာအဲ့မေကဘာလို့ရတာလဲဟေ့ဆိုတော့ကောင်းတဲ့စိတ်ကလေးကိုအမြဲတမ်းဘာလို့ပြရလဲပြုစုပြောထောင်နေရဘုဘကမကောင်းတဲ့စိတ်ကိုဘာလို့နေရလဲမကောင်းတဲ့စိတ်ကိုနှိပ်ကွရကောင်းတဲ့စိတ်ကိုပြုစုပြောထောင်ပြရဒါကြောင့်မလို့တကကြီးတို့တကမာကြီးတို့မိမိတို့တစ်ပင်လေးတွေစိုက်တဲ့အခါမှာနော်ကိုယ်တစ်ပင်လေးကိုမိမိတို့တရက်ပင်လေးတွေစိတ်တလုံးလေးတွေအစားရှိတဲ့ပင်တန်မိုးရှိတဲ့ပင်လေးတွေနော်ကိုယ်စိုက်ပြိုးတဲ့အပင်လေးတွေဟေ့ဆိုရင်ကိုကအညွန့်တလူလူလေးနဲ့တက်လာပြီဆိုရင်ဘာဖြစ်နေလဲသဘောတည်းကြတာစိတ်ချမ်းသာသူ့အဲ့တော့မိမိတို့ကဘာလုပ်ရတာလဲပြုစုရတာဟုတ်တယ်မလားညက်တွေနှုတ်ရတယ်ပေါင်းနေနှုတ်ရတယ်ဟုတ်တယ်မလားပြီးရင်သူ့အချိန်တန်းရရင်ရေလောင်းရတယ်သူနဲ့တင့်လျော်တယ်ရေဩဇာကျွေးရတယ်ဟုတ်တယ်မလားအဲ့လိုမြေဩဇာအားသာဒီအပင်ဟာဘာမြေဩဇာသုံးရမှာလဲဟုတ်တယ်မလားတဘာဝမြေဩဇာသုံးရမှာလားဘလို့ဟာသုံးရမှာလဲလေးလာရတာသူနဲ့ใกล้ညီတဲ့ဥစ္စာဖြစ်မှဒီအပင်ကဘာဖြစ်တာတော့ကြီးထွားတယ်ရှင်းတန်းတယ်ဟုတ်တယ်မလားအဲသူ့ကိုခဏပြောတယ်ပိုးတွေကြမယ်ဟေ့ဆိုရင်ဘလို့ပိုးကိုကာကွယ်ရမယ့်အစားဟုတ်တယ်မလားဘုံတို့ကြရတာအဲ့တော့ပြန်ပြီးတော့စဉ်းစားကြည့်တယ်ပိုးဆိုင်ပြိုးတဲ့တစ်ပင်လေးနဲ့မိမိတို့ရဲ့ဘဝနဲ့ဘယ်ဟာကပိုတန်ဖို့ရှိတယ်နော်တတိယစဉ်းစားနော်ဟုတ်တယ်မလားကိုယ်ဆိုင်ပြိုးတဲ့တစ်ပင်လေး ਨੇ ကိုယ့်ရဲ့ဘဝ ਨੇ ကိုယ့်ဘဝဟာတမှုရှိတယ်နော်ဒါပေမဲ့လောကကြီးမှာပြန်ကြည့်ကြည့်တယ်ကိုယ်ဆိုင်ပြိုးတဲ့တစ်ပင် ਨੇ ကိုယ့်ရဲ့ဘဝဟာတမှုပိုရှိတယ်ကိုယ့်ရဲ့ဘဝဟာတမှုဖြတ်လို့မရဘူးတစ်ပင်လေးဟေးဆိုတာမှာခုနပြောခဲ့တဲ့ဦးဇင်းကသူ့တမှုအလိုက်မှာပြီးရင်ရက်သွားပြီဟုတ်တယ်မလားနော်ရောင်းချင်းဝယ်ချင်းသူလှုပ်လို့ရတယ်ကျွန်းတပင်ဟေးဆိုရင်ခုနပြောလို့230ဟေးဆိုရင်230တက်တန်းတန်ဖိုးပဲရှိတာလေဟုတ်တော့မလားအဲ့တော့ဦးဇင်းတို့ကိုယ့်ရဲ့ဘဝကြာတဲ့အခါကျတော့ဦးဇင်းတို့ကတန်ဖိုးဖြတ်လို့မရဘူး
ဒါပေမဲ့ဦးဇင်းတို့ကိုစိုက်ပြိုးတဲ့တစ်ပင်လေးကိုဦးဇင်းတို့ရင်နွေးလောင်းတာတွေပါတယ်လောက်လာမတက်တာတွေကျွေးတာတွေလောက်လာမလောက်ဘူးဒါပေမဲ့လည်းကဲမိမိတို့ခုနပြောတဲ့တစ်ပင်တဲ့ကိုတန်မိုးရှိပါတယ်လို့ပြောနေကြတဲ့လူကကိုနဲ့မတက်တဲ့အရက်ကြတော့ဘုရားတဲ့ကြောင့်လို့မတောင်းနဲ့လို့ကိုကိုကိုတန်ဖိုးထားတဲ့အောင်လို့သူရာမေရယမိစ္ဆပမာရဌာနံဝေရမဏိတိတ်ခပရံတမာရိယာမိဆိုတော့ကိုဘွားကိုဘာဖြစ်တဲ့အောင်လို့လဲတန်ဖိုးထားတဲ့အောင်လို့သူပြတာအဲ့တော့ပြောကြတော့ခုနပြောတဲ့တစ်ပင်ထက်တန်ဖိုးရှိတယ်ဆိုတစ်ပင်တော်မှပဲကိုနဲ့မတည့်တဲ့ရေဘူးမလောင်းမဲနဲ့ကိုဘွားကြတော့အားကြောင့်မူရစီဝါးတွေလောင်းနေအရက်တွေလောင်းရတယ်ထွတ်တော့မလားအဲ့တော့ကိုဘွားကိုကိုဆိုင်ပြိုးတဲ့တစ်ပင်လေးလောက်တံပိုးမထားလို့တမိုးတကယ်ထားရင်မလုပ်ဘူးထွတ်တော့မလားတမိုးတကယ်ထားတဲ့လူကကိုယ့်ရဲ့ကျန်းမာရေးထိခိုက်မယ်ကိုယ့်ရဲ့ဘဝထိခိုက်မယ်အရာကိုမလုပ်ဘူးထွတ်တော့မလားအခုကြတော့ရှောင်ရလားမရှောင်ဘူးဆိုတာဖျက်ရှင်းနေဘာထက်တံပိုးမရှိလို့လေတစ်ပင်လောက်ကိုကိုဘွားကိုကိုတန်ဖိုးမထားလို့ဒီတီလာတွေဆိုတော့တန်မှုထားတဲ့အောင်ဘုရားတင်ပေးတာဟုတ်တယ်မလားတန်မှုထားတဲ့အောင်တင်ပေးတာဒါကြောင့်မလို့ခုနပြောတဲ့သူရမေဒာယမစ္ဆပမာဒဌာနံဝေဒမနိတိခပရံဓမ္မရိယာမိဆိုတာကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့အရင်အသွေးမပျက်စီးအောင်လို့ဗုဒ္ဓကဒါကိုတင်ပေးတာဒါကိုသိတော့မှကိုကလိုက်နာခြင်းစိတ်ဖြစ်မှာပေါ့ဝိဇ္ဇနာဒါလေးကိုပါဇက်ကဝိဇ္ဇေတန်ကြီးဟောဟုတ်တယ်မလားအဲ့တော့လူတွေကလေးလေးနက်နက်မရှိတော့မြန်မာနိုင်ငံဗုဒ္ဓဘာသာလို့ဒါပြောပေမဲ့အယက်အပေါ်များဆုံးတိုင်းပြည်မူရစီဝါအပေါ်များဆုံးတိုင်းပြည်နော်ရှစ်ဆရာအင်မတန်ကောင်းတာပြီးလို့ရှိရင်အချက်မရှိပြောရတဲ့မြန်မာနိုင်ငံကဘီယာကဆွေတစိရတို့ဟုတ်တယ်မလားဘယ်အယက်ကဆွေတစိရတို့ကြွားစရာမရှိပောက်တဲ့ကရကိုကျွားရတာနော်ကျွားရတာဒီကြတဲ့ပုံကြီးတွေတခါကြရင်လှုပ်သေးတယ်သူတို့ကိုယ်တိုင်ညမူးနေပြီးတော့မနဲ့ကြတော့မှသူရာမေရာယမစ္ဆဘာနာဌာနံဝေရမနိဒိက္ခာပရံဓမ္မာရိယာမိဆိုပလင်ကြီးပွားနေပေးသေးတယ်ညတော့ကသူကိုယ်တိုင်မလှုပ်တာညကြီးနော်ဒါကဦးစင်းကလက်တွေ့ပြောတာလက်တွေ့ကိုပြလို့ရတာလေအဲ့တော့လွဲချော်နေတာကိုပြောပြတာဟုတ်တယ်မလားအဲ့တော့ခုနပြောခဲ့တဲ့တန်ဖိုးဘာလို့ရမှာလဲတမုံမြင်ရမယ်တမုထအဲ့တော့ဦးဇင်းတို့ကခုနပြောတဲ့တစ်ပင်လေးကြတော့မတည့်တာတွေရှောင်းနေလေပို့ကြတော့စလိတ်ကိုကြတော့တစ်ပင်နဲ့တမုထရဲဆိုဟုတ်တယ်မလားစလိတ်နဲ့လူနဲ့တည့်လားဘာလို့တော့ခုနကကြတော့တစ်ပင်ကြတော့မရှောင်းနေမို့လားကိုကိုကြတော့ကွန့်ကြတော့ကောသားလိုက်ကြတာပဲမို့လားဟုတ်တယ်မလားမြန်မာနိုင်ငံမှာကွန်ဆာတာဟာတနေ့တနေ့ဘီလီယံကျော်တယ်တဲ့နော်ဘီလီယံကျော်တယ်ငွေတွေဆုံးရှုံးတာတွေ့ကြည့်လေလူတယောက်ကိုကွန်900ဖို့စားတယ်ဆိုရင်လူတန်းစားရင်ဘယ်လောက်ကြာတန်းပေါင်း900ဟုတ်တယ်မလားမြန်မာနိုင်ငံမှာကွန်ဆာတဲ့လူတန်းကလားကဘူးဟုတ်တယ်မလားဆိုကြင်နေ့စဉ်ကုံနေတဲ့ပတ်စံနေအဲ့ဒီကုံသွားတဲ့ရဲ့နောက်မှာဘာတွေပြန်ရလဲရောင်းကပဲရတယ်လေအပေါင်းကပလက်ကဘာမှအကျိုးရှိခြင်းဆိုတာမလာဘူးနော်အဲ့ဒီယောဂရဲ့နောက်မှာအဲ့ဒီယောဂကိုကုဖို့ဟေ့ဆိုတဲ့ကုံကြားစိတ်တွေဟာအများကြီးရှိနေတယ်တိတ်မြည်ရတခုဟေ့ဆိုတာအလွယ်လေးမဟုတ်ဘူးတိုင်းမြူပြည်ပြူဟေ့ဆိုတာအဲ့ဒါဟုတ်တယ်မလားအခုစံပြလို့ရမယ်ဦးဇင်းတို့ဘုံကြီးတွေကိုယ်တိုင်ကလည်းပဲကွန်းဟာသားလိုက်ကြတာနဲဘူးလူဖြစ်သူစီဆိုလဲတောက်လိုက်ကြတာမနဲ့ဘူးနော်အဲဦးဇင်းတို့ငယ်လေးတည်းတွေ့တယ်ဆက်လိုက်ကျမကြီးကိုလည်းပြီးခိုက်စီတယ်နော်ပတ်စံလည်းကုန်ငယ်အဲ့တော့တနေ့ငါ900ဘိုးဟေးဆိုရင်900ဆိုရင်ငါစာအုပ်တော့ရတယ်နော်နှစ်ရက်စာသားတွေဆိုစာအုပ်နှုတ်ရတယ်ဘာလို့လဲဆိုဦးဇင်းကစာအုပ်ပဲပြေးဝယ်နော်စာအုပ်ဝယ်တယ်စာအုပ်ဖတ်တယ်စာပေဝိုင်းနေထောင်တယ်စာကြည့်တိုက်တယ်ကောင်းနေ။အောက်ပေါင်းမြောင်မြောက်သာပဲဦးသိန်းဒီမှာ။အဲ့တော့ဘာဖြစ်လဲကိုလဲဘုသူတ္တလည်းရတယ်လူတွေလည်းဘုသူတ္တရတယ်။ဟုတ်တယ်မလား။အဲ့တော့ကိုလဲကျမ်းမာရေးအတွက်လည်းအဆင်ပြေတယ်။ဟုတ်တယ်မလား။
အဲ့တော့ဦးဇင်းကဦးဇင်းကိုယ်တိုင်ကကွန်ဆာလိုက်ဇလိတောက်လိုက်နေရင်လုံးနေပြီးတော့ဒကာမကြီးတို့ကြမှာငါလုတ်တယ်လို့မလုံနဲ့ငါပြောတယ်လို့လုတ်ခဲ့ဆိုရင်အဆင်ပြေပါမလားအပြေဘူးဟုတ်တယ်မလားဦးဇင်းကတော့ကိုယ်နေနေနားငါလာဝါနေပြီဒကာကြီးတို့ကွန်ဆာနဲ့ဆိုရင်အဆင်မပြေဘူးလေဒါဘလို့မှအဆင်မပြေဘူးဗုဒ္ဓလမ်းစဉ်လည်းမဟုတ်ဗုဒ္ဓလမ်းစဉ်ကယထာဝါရီတထကာရီပြောတဲ့အတိုင်းလုတ်တဲ့အတိုင်းပြောမပြောနဲ့အကျင့်နဲ့ဒီတထထကြာမယ်လို့ဗုဒ္ဓကပြောတာယထာဝါရီတထာဂာရီလို့ဒီလိုပြောတာအခုတော့ဦးဇင်းတို့ကစင်ညစ်ပေးပြီဘာလို့ကြာတော့ငါပြောတယ်လို့လုံငါလုတ်တယ်လို့မလုံနဲ့ဆိုတော့ဘ ᱹ ရုလိန်နေရတော့ဘုရားလည်းလိန်တရားလည်းလိန်တန်ခါလည်းလိန်ကိုကိုကိုလည်းအကုန်လိန်တော့လိန်မှများရင်ဘာဖြစ်တော့ရက်တာပေါ့ဟုတ်တယ်မလားလိန်မှများရင်ဘာဖြစ်လဲရက်တာပေါ့ဒါကြောင့်မလို့ယနေ့မင်းအောင်နိုင်ကလည်းလိန်ဇော်မဲလုံးကလည်းလိန်အကုန်လုံးလိန်တီတူကလည်းမြောက်ပေးပြီလိန်ဘုရားမဟောတာတွေနဲ့ဟုတ်တယ်မလားဘုန်းကြီးလိန်လူလိန်အကုန်လိန်နော်ပြတ်တာပေါ့ပြတ်တာပေါ့ဟုတ်တယ်မလားဒါကြောင့်မလို့ဦးဇင်းတို့သီလဟေ့ဆိုတာခုနပြောခဲ့တဲ့တစ်ပင်လေးတစ်ပင်ကိုရှင်သန်အောင်နော်မကောင်းတာတွေကိုရှောင်ပြီးတော့ကောင်းတာတွေထည့်ပေါင်းရတယ်လို့မိမိတို့ရဲ့ဘဝကိုလည်းရှင်သန်အောင်မကောင်းတာတွေကိုရှောင်ပြီးတော့ကောင်းတဲ့အကျင့်တွေဘာလုပ်ရတာလဲပေါင်းရတာပေါင်းရတာဟုတ်တယ်မလားဒါကြောင့်မလို့ဗုဒ္ဓကအဲ့ဒီမြင့်မြတ်တဲ့စိတ်ကိုတန်ဖိုးထားတတ်အောင်လို့အေးမင်းတို့ဒီနေ့တွေဟေ့ဆိုရင်တော့အပြင်မစရိယဝေဒမနိတိတ်ခဗရံတမာရိယာမိနော်နေ့တိုင်းတော့မိမိတို့ဒီလိုပဲနေခြင်းလို့နေနေရနေပြီးတော့ဒီနေ့တော့မြင့်မြတ်တဲ့စိတ်ကလေးနော်မတို့အရင်ကဘုနာပြောခဲ့တဲ့မေထုံအကျင့်တွေကျင့်ပြီးတော့ဒီလိုပဲနေခြင်းတလို့နေနေတဲ့စိတ်ကနေပြီးတော့ဒီနေ့တနေ့ကတော့ငါတို့လုံးဝမလုပ်ဘူးเนาะဒါကြောင့်မလို့ဥပုံနေ့မှာယူတဲ့ခါကျတော့ကာမေတုမိစ္ဆာစာရဝေရမဏိတိတ်္ခာပရံတမာရိယနေပြီးပါဠိပြောင်းလိုက်တာလေအပြင်မှာစရိယဝေရမဏိတိတ်္ခာပရံတမာရိယမိဟောကောင်းတာဒါကိုရဲ့နေနေတဲ့နှိမ့်ကြတဲ့စိတ်ကနေပြီးတော့ကိုယ်စိတ်ကိုဘာလုပ်လိုက်တာလဲမြင့်လိုက်တာ promotion မြင့်လိုက်အဲ့ကကြတော့ကိုကိုကိုလူကဂုံယူလာတယ်ငါနေနိုင်တယ်ငါမြင့်တဲ့အကျင့်နေနဲ့တင့်လျော်တဲ့လူဖြစ်တယ်ဆိုတဲ့အခါမှာကိုရဲ့စိတ်ပါဝါရဲ့ set confidence ကဘာဖြစ်လာလဲမြင့်လာတန်မှုမြင့်တန်မှုမြင့်အောင်နေမှဘာဖြစ်တာလဲတန်မှုမြင့်တာငါဘုရားပြောတယ်သူရမေဒါယနော်ဒါဒီကိုငါစိတ်ကအလူမလိုက်ဘူးချောင်ထိန်နိုင်တဲ့လူဖြစ်တယ်အဲ့တော့ဦးဇင်းတို့အတွက်ကြည်ကြော်ဟင်းရေဆိုရင်မူရစီဝါတွေမဆွဲခဲ့ဘူးလားဆွဲခဲ့လားဆက်ပြီးတော့မြန်သူမူရစီဝါတွေဆွဲနေရင်ကြော်ဟင်းရေလို့လူတစ်လုံးတူတစ်လုံးဖြစ်မလားသူဘာလုံးလိုက်နိုင်လို့လဲဖျက်လိုက်နိုင်လို့ရှောင်ကျင်လိုက်နိုင်လို့ဟုတ်တော့မလားငါဒီတိုင်းဆက်သွားနေရင်တော့ငါလိုချင်တဲ့ကြော်ဟင်းမဖြစ်ဘူးငါဖျက်မှဖြစ်မယ်နော်ဒီမကောင်းတဲ့အကျင့်ကိုငါစွန့်မှဖြစ်မယ်ဟေးဆိုပြီးတော့သူစွန့်လို့နိုင်လိုက်တာဟာသူကြော်ဟင်းဖြစ်တာပဲပြောကျင်တာဟုတ်တယ်မလားပြောကျင်တာအရမကောင်းတာတွေမကောင်းတာတွေကိုစွန့်နိုင်မှဘုလိုကျင်နေပန်းနိုင်တခုဖြစ်မှာဟုတ်တယ်မလားဘုရားကဒါကိုစနစ်တကျဘာလုပ်ပေးတာလဲသင်ပေးတာအရိဏဒါနာဝေဒမနိတိတ်္ခာပရံတမာရိယာမိနော်ဘုနာပြောရတဲ့အချောင်စိတ်ပေါ့ဗျဟုတ်တယ်မလားလူတွေကကိုမကြိုးစားဘဲနဲ့နော်ကိုကြိုးစားတဲ့ဥစ္စာလည်းမဟုတ်ဘဲနဲ့ကိုဝရိယနဲ့လည်းရှာဖွေတာမဟုတ်ဘဲနဲ့ကိုပညာနဲ့လည်းပဲရှာဖွေတာမဟုတ်ဘဲနဲ့ယနေ့တဏှထောက်ပြီးတော့တိုင်းပြည်အာဏာကိုမတရားယူပြီးတော့တိုင်းပြည်ရဲ့တယံဇာတမှန်နေမြမတရားယူတာလည်းပဲဒါအာရိဏဒါနကိုမလုပ်တာလဲချိုးဖောက်လိုက်တာပဲသူကအကြီးမားဆုံးသောခိုးယူမှုပဲဟုတ်တယ်မလားဒါအကြီးမားဆုံးသောအကျင့်ပြတ်မှုပဲဒါမင်းဒါကိုဘုန်းကြီးတွေကမဟောဘဲနဲ့လာပြီးတော့လှူတဲ့ခါကျတော့ဟာဖရာတကာကြီးចောင်းတကာကြီးလို့လှုပ်လိုက်တဲ့ခါကျတော့သူ့ရဲ့ခိုးတာကိုခိုးတဲ့အကျင့်မကောင်းတဲ့အကျင့်ကြီးကိုရက်ပါအောင်မလားမရက်ဘူးမရက်ဘူးဦးစင်းတငယ်ချင်းတစ်ပါးရှိအဲ့ဒီဘုန်းကြီးတွေနဲ့ तू ကဆုံးသားအတူတူလိုက်ဘူးတယ်အဲ့ခရိုနီတွေဘိုးယုတ်ကြီးတွေအိမ် तू ကလိုက် तू ကရီကော်ဒင်းနှိပ်တာရီကော်ဒင်းနှိပ်တာတငယ်ချင်းကိုယ်တိုင်ပြောပြတယ်အဲ့မှာအကုန်လုံးနော်တောင်းကြီးအင်မတန်ခိုးနေတဲ့ကောင်တွေကိုအဲ့ဒီဘုန်းကြီးတွေကခုနကပြောခဲ့တဲ့နှစ်ပြည့်ယောက်ျောင်းနှိပ်ပန်ယောက်ျောင်းနေနဲ့မဆုံးမပဲနဲ့မြောက်ပေးတာတဲ့နော်မြောက်ပေးတာဒါဟိုးအစောတုန်းကသူကဖမ်းထားတာလေအခုကျမှဦးစင်းတို့က record တွေနဲ့ video file တွေနဲ့ဟုတ်တယ်မလားတွေ့လာမှာဩဩလို့တွေ့တာဟုတ်တယ်မလားပြောချင်တာအရာကအဲ့ဒါနော်အရိဏဒါနာဝေဒမနီတိတ်
တိခါပရံတမာရိယာမိဆိုတာလမ်းမှာကြတဲ့ပစ္စည်းဖြစ်ပစ္စည်းကိုပစ္စည်းမှာမဟုတ်တာပိုင်ရှင်ကိုပြန်ပေးမယ်ဟဲ့ဆိုတဲ့ညစ်မြတ်တဲ့စိတ်ဖြစ်ဖို့လို့အရိဏဒါနဝေရမဏိတိခါပရံတမာရိယာမိဆိုတာအဲ့တောက်ထိကျေပြန့်တယ်ကိုယ်စားမဟုတ်ရင်ယူမယူပိုင်ရှင်ပြန်ပေးမယ်ကိုချင်းသားတရားတကာကြီးတို့ထားကြည့်တမ်းကိုကိုရံရလမ်းမှာတရားရန်လေးတရွက်ကြပြောက်တယ်ဟဲ့ဆိုရင်နေပါသေးတော့လို့ဖြစ်တာလားပြန်လို့ချင်တာလားကိုကိုတိုင်းအောင်ပြန်လို့ခြင်းရင်ပျောက်တဲ့လူอ่ะဟောပြန်လို့ခြင်းမှာပေါ့အဲ့ဒီစိတ်အရင်ဝင်လာရတာကိုဝမ်းတာတာကအရင်လည်းဝင်နေလာမေးဒါဒီဒီနေ့အစပြန်ပြောင်းရမှာဟုတ်တယ်မလားပြန်မြင်ရမှာဩပျောက်တဲ့လူရှိနေတယ်ဒုက္ခမြာဝမ်းနေနေမှာပဲဒါလေးမြင်သူပြန်ရရင်ဝမ်းတာမှာပဲကိုချင်းသာစိတ်ကြပါအဲ့ဒါဟောငါလည်းပဲငါကြပျောက်တဲ့ပစ္စည်းလေးပြန်ရရင်ဝမ်းတာတယ်လို့သူလေသူကြပြောက်တဲ့ပစ္စည်းလေးရရင်ဝမ်းသာမှာပဲဆိုတဲ့စိတ်အဲ့ဒါကိုချင်းသာတရားစိတ်အဲ့ဒါမြင့်မြတ်တဲ့စိတ်ဟုတ်တယ်မလားဒီစိတ်တွေကိုပြန်ပွားရမှာဟုတ်တယ်မလားဒါကြောင့်မလို့အခုဂျပန်နိုင်ငံတို့ရေးဆိုရင်ပစ္စည်းကြပြောက်ရင်လုံးဝလုံးဝအကုန်လုံးပြန်ရတယ်သူတို့ကကြပြောက်တာနဲ့အဲ့ဒီပစ္စည်းကိုကောက်ရတာနဲ့သူတို့ကရဲစခန်းမှာအပ်တာရဲစခန်းနေပြီးတော့အဲ့ဒီအဟုတ်ဘလူလာအပ်တယ်အကုန်လုံးခုနပြောခဲ့တဲ့လိပ်စာနဲ့တကွာဖုန်းနဲ့တကွာဟောင်းင်းဖြစ်ထားတယ်ပြီးရင်ကြောင်ညာပေးထားတယ်ပျောက်တဲ့လူကတိုးစာကိုအမှန်ကိုပြောပြီးလာယူလို့ရတယ်အဲတနှစ်ကြာပြီးစားကြည့်တဲ့ပြီခုနပြောတဲ့လာမီဘူးဆိုတော့မှခုနကကောက်ရထားတဲ့လူပြန်ပေးမယ်ဒို့မဟုတ်ခုနပြောတဲ့နိုင်ငံရဲ့တခုခုလိုအပ်တဲ့နေရာတုံးလိုက်မယ်ဘူးစင်းတို့နိုင်ငံမှာမြန်ကောက်ရလို့ရဲတော့ပေးရင်ရောနဲတဲ့တော်ဖင်ဦးမယ်ဟုတ်တယ်မလားအမဆံပြလေသူဒီဥစ္စာကသူကမဟုတ်ဘူးဒီရဲကလည်းသူကသူဌာနရတင့်ထားပေးရမယ်ပျောက်တဲ့လူကိုရှာပေးရမယ်လို့သူတို့သိတယ်ဟုတ်တယ်မလားဦးဇင်းတို့ဒီမှာကမန်တိုင်ပြုတ်ရမယ်ထိမ့်ပေးရမယ်ရဲတွေစစ်သားတွေကိုယ်တိုင်ကမရင်းကျင့်နဲ့တက်ဖြတ်တဲ့ခိုးတယ်ဟေ့ဆိုတော့ဘယ်လေဘယ်ဟာကိုတော့မန်တိုင်ပြုတ်မလဲဟုတ်တယ်မလားမန်တိုင်ပေါ့ချက်စီးတာဟုတ်တယ်မလားဒါကြောင့်မလို့ဦးဇင်းတို့ကခုနပြောတဲ့တီလာတွေဒါဆိုတာဆိုနေကြတာလေးနှမ်းမှုမရှိဘူးလေစိုးကောင်းလို့ဆိုဘုန်းကြီးကလည်းစိုးကောင်းလို့ဆိုပေးလိုက်တာနောက်ကလည်းစိုးကောင်းလို့လိုက်ဆိုကြတာဟုတ်တယ်မလားအဲဒီစိုးကောင်းလို့ဆိုရင်လည်းအဆိုးတော်တွေဖြစ်လာကြတာဟုတ်တယ်မလားမသိလူတွေတွားကြတာအဲဒါကြောင့်မလို့ဦးစင်းတို့ကတကယ်အရေးကြီးတာဘာအရေးကြီးလဲအကျင့်အရေးကြီးတယ်ဟုတ်တယ်မလားဒါကြောင့်မလို့ယနေ့ဥပုသီလဟိဆိုတာခုနပြောခဲ့တဲ့နော်ကိုယ့်ရဲ့စိတ်ကိုဟာဒီနေ့ပို့ပြီးတော့နင်းညင်မမတ်နဲ့နေမယ်နော်ဥစ္စာတရားနာမာတရားနာရေးဆိုတာကုမာနာတွေကိုနှိမ့်ချပြီးတော့နေလိုက်တာနော်အရင်တော့ရေးဆိုတော့ငါနေချင်းလို့နေမယ်ထိုင်ချင်းလို့ထိုင်မယ်အာဒါကတော့ယဟန်တန်ဃာတွေနေတဲ့နေရာပဲဆိုတော့မာနာဘာဖြစ်လဲကွာဒီနေရာလဲငါထိုင်တာပေါ့ဆိုတော့မာနာကိုချိုးနှိမ်ထားတဲ့အခါကျတော့ငါဟာခုနပြောခဲ့တဲ့ယနေ့ကိုယ့်ရဲ့မာနာကြီးတထောင်ထောင်နဲ့နေနေတဲ့အလေးရနေပြီးတော့ဒီနေ့တော့ငါမေတ္တာလေးပို့ပြီးတော့နေမင်းငါစိတ်ဓာတ်လေးကိုငါချိုးနှိမ်ပြီးတော့နေမင်းဟုတ်တယ်မလားငါစိတ်လေးကိုအမြင့်မဲ့ဆုံးနဲ့နေမင်းဘယ်လောက်ထိကောင်းထားရတယ်လဲဟုတ်တယ်မလားဒါတကြောင်မလို့ခုနပြောခဲ့တဲ့အရင်တော့နေခြင်းလိုနေနေတဲ့ဥစ္စာကနေပြီးတော့စိတ်နေစိတ်ဓာတ်လေးတွေကိုမြင်မားစွာမြင်မားစွာကျင့်တော်မှာကိုယ့်ကိုယ်ကိုတန်ဖိုးထားတတ်လားငါမြင့်မဲ့တဲ့ခြင်းတွေကိုကျင့်နိုင်တဲ့လူဖြစ်တယ်လို့ယူတဲ့လူဟာနှိမ့်ကြတဲ့အကျင့်တွေကိုကျင့်ဖို့ဟာစဉ်းစားတော့ဟုတ်တယ်မလားခုနပြောတဲ့တစ်ပင်လေးတောင်မှပဲသူနဲ့မတဲ့တာတွေရင်သွေးလောင်းတာတွေမကောင်းတာတွေဘာလို့သိကြတာလဲရှောင်ကြတာခုနပြောတဲ့အရိဏဒါနာကြီးမြန်ကိုယ်လည်းထဲလိုက်တယ်ဟေ့ဆိုရင်ကိုကကိုယ့်ရဲ့ဘဝကြီးကဘာဖြစ်တော့မှာလဲပျက်စီးသွားမှာလေသာသမီတက်ကမင်းဖေကတခိုးပဲမင်းမယားတခိုးပဲအခုဆိုရင်မင်းအောင်လိုက်လည်းညှိုးထိုးရင်သူ့သားကလည်းတခိုးပဲလေဟုတ်တယ်မလားမင်းဖေကခေတ်ဆက်ဆက်ခိုးခဲ့တာမင်းဖေမင်းအောင်လိုက်ကခေတ်ဆက်ဆက်ရုပ်မာခဲ့တာဟုတ်တယ်မလားမင်းဖေတန်းရွှေကခေတ်ဆက်ဆက်ရုပ်မာခဲ့တာမင်းဘာရဲ့နေဝင်းကခေတ်ဆက်ဆက်ရုပ်မာခဲ့တာဟေ့ဆိုတာလေဖြစ်လာတာလေဟုတ်တယ်မလားပြောချင်တာအဲ့ဒါဘဝကိုကဖြက်စည်းလို့ဖြက်စည်းမှန်မသိနေကြအဲ့ဒါတွေကိုခုနပြောတယ်မကောင်းတာကိုမကောင်းတာလို့ဘုန်းကြီးတွေကိုယ်တိုင်ကရှုံချကြရမယ်တားမြစ်ကြရမယ်အဲ့ဒါကြောင့်မလို့ဘုန်းကြီးတွေကိုနော်ခုနပြောခဲ့တဲ့ဘုန်းကြီးရဲ့စာရိတ္တသီလဦးစဉ်ခဏခဏပြောတယ်ဟုတ်တယ်မလားသင်္ကာလဝါဒတုံးမှာမကောင်းမြစ်တာကောင်းရညွန်လေးအသေးဟောကျူးနာဘူးထက်မှန်နတ်ထန်တင်ရမြစ်တာလဲပြုယဟန်မှု6ခုလွန်သေးကြဆိုတာယဟန်ကကျင့်ကိုကျင့်ရမကျင့်ရင်အဲ့ဒီဘုံကြီးကတီလာပြက်တာပဲ
မဆုံးမဘူးနော်မဟုတ်ကြဘူးသူကိုယ်တိုင်ဆံပြမဖြစ်ဘူးဆိုရင်အဲ့ဒီဝင်းကျင်ကပျက်စီးတဲ့ဝင်းကျင်ကြီးဖြစ်တာဟုတ်တယ်မလားဒါကြောင့်မလို့ဦးဇင်းတို့ရဲ့အတိုင်းပြရယနေ့ပျက်စီးခြင်းမလားပျက်စီးနေရတာဒါကြောင့်မလို့ဘာလို့လဲဆိုတော့အဲ့ဒီတီလာတရားတွေပြက်ကြလို့ဒါကြောင့်မိမိတို့ကခုနပြောတဲ့တစ်ပင်လေးတပင်အောင်မှပဲကိုကတန်ဖိုးထားရတဲ့ဟဲ့ဆိုရင်တစ်ပင်ထက်အစာပေါင်းမြောင်များစွာတန်တဲ့မိမိတို့ရဲ့ဘဝကိုမိမိတို့ဘာလို့ကြရမှာလဲဟိုတန်ဖိုးထားရမယ်မတည့်တာတွေရှောင်ရမယ်ဂျမကြီးကမတည့်တာတွေအားလုံးရှောင်နော်ဦးစင်းတို့ရှောင်တာပဲဘာလို့လဲဦးစင်းရင်ကျက်တယ်နော်ရင်ကျက်တယ်ဟဲ့ဆိုတော့အစီတွေစိတ်နေမတည့်ဘူးနော်မကောင်းဘူးနော်ငါတို့အဖေတွေလက်ထက်တရားလဲလေးယောဂါတွေရှိကြကြတယ်လေဆိုရင်ဝတ္တတို့ဘာတို့ဟာမတည့်ဘူးအစီစိတ်မတည့်ဘူးဆိုတော့90နဲ့10လောက်တည်းကဝတ္တမစားဘူးရှောင်လိုက်ကျန်တဲ့ဘာကြောင့်မှမဟုတ်ဘူးဦးစင်းကျမ်းမာရေးကြောင့်ရှောင်လိုက်တာငါနေမကောင်းနေရင်ငါလူတွေငါဟောလို့မရဘူးငါဖတ်ထားတဲ့စာတွေပြောလို့မရဘူးငါအမျက်အိရတယ်မှာဘုံဘုံလဲနေရင်ငါအမျက်လေဖြတ်ပြီးတော့ဖြစ်နေရင်ဘာတွားဟောပြမလို့ဟောပြမရဘူးအဲ့ဒါဘာလို့လဲဆိုမတည့်ဘူးဆိုရင်ရှောင်လိုက်နော်အစီအစဉ်စိတ်နေမတည်ဘူးရှောင်လိုက်တယ်ဒါမကောင်းဘူးရှောင်လိုက်တယ်ဒါအကောင်းတယ်လုပ်တယ်နော်မကောင်းမှုကြီးဆိုရင်ကိုကိုယ်တိုင်ကနေပြီးတော့ရှောင်နိုင်မှတကကြီးတို့ကိုဦးစင်းကဟောလို့ပြောလို့ရမှာအဲဒီလောက်ခုနပြောခဲ့တဲ့ကျမ်းမာရေးစောင့်ရှောက်ပြီးကွာကိုနေတာတောင်မှပဲစေးုံကရောက်ရောက်သွားသေးတာဟုတ်တယ်မလားပစ္စလက္ခဏမြန်နေရင်တကကြီးတို့လည်းဦးစင်းကတွေ့ကြတော့ရှိမှာမဟုတ်ဘူးဟုတ်တယ်မလားနော်အဲ့တော့ပြောချင်တာကဘာလုပ်လဲဆိုကျမ်းမာရေးကမတည့်ရင်လည်းဘာလုပ်ရမလဲရှောင်ရမယ်ဘုရားရဲ့နှိမ့်ချစေတဲ့အကျင့်တွေကိုလည်းရှောင်ရမယ်ဘုရားအတွက်ကောင်းစေတဲ့ပန္တိတာနိစ္စသေဝနာဆိုတာခုနပြောခဲ့တဲ့ကိုချင်းတိတ်ကကောင်းတဲ့လူတွေကိုလည်းပေါင်းတယ်လို့ကိုယ့်ရဲ့အကျင့်တွေကိုလည်းပေါင်းမှာဒါကိုပြောတာယနေ့ဥပုသ်တိလာယူလိုက်တဲ့ဟေ့ဆိုတာအကျင့်ကောင်းတွေဟုတ်တယ်မလားအကျင့်ကောင်းတွေဒါတွေကိုကျင့်ခြင်းအပြင်ကိုယ်စိတ်တက်ကပါဝါဆက်ကိုဖြင့်မြင့်သွားတယ်ငါမြင့်မြတ်တဲ့အကျင့်တွေကိုကျင့်နိုင်တဲ့ဟေ့ငါဒီလိုနေနိုင်တဲ့လူဖြစ်တဲ့ဟေ့လို့မြင့်မြတ်တဲ့အကျင့်တွေကိုပေါင်းထည့်လိုက်တဲ့အတွက်ကြောင့်ကိုယ့်ကိုယ်ကိုဂုဏ်ယူပြီးတော့ဘဝမကောင်းတဲ့အကျင့်တွေကိုဘာဖြစ်နိုင်လဲ။ရှောင်ရှားနိုင်တဲ့လူဖြစ်တယ်။မကောင်းတဲ့အကျင့်တွေငါမကျေဘူး။ငါကောင်းတဲ့အကျင့်တွေကိုပေါင်းတင်နိုင်တယ်၊ကျင့်နိုင်တယ်။ကောင်းတဲ့လူကိုပေါင်းတယ်၊မကောင်းတဲ့လူကိုရှောင်တယ်၊မကောင်းတဲ့အကျင့်ကိုရှောင်တယ်ဟေ့ဆိုတာမှမင်္ဂလာတရားကိုလက်တွေ့ကျင့်သုံးခြင်းဆိုတဲ့အတိတ်ပဲရောက်ပါတယ်နော်။38ပါးလုံးဟောရင်တော့နောက်နေ့အထိဆက်ဟောရမှာဟုတ်တယ်မလား။ဒါကြောင့်မလို့ယနေ့ဒါလေးကိုအချင်းချုပ်ပြီးတော့သီလတရားနဲ့မင်္ဂလာတရားနဲ့မိမိတို့ရဲ့ဒီအကျင့်မြတ်တွေကိုစိတ်ထဲမှာတကယ်ကိုပေါင်းထည့်ပြီးတော့မကောင်းတာတွေကိုရှောင်ရပါကောင်းတာတွေကိုကျင့်ရပါလူဘဝဖြစ်ဆိုတာຢာတုံးຢာခိုက်လေးရဘာမှအဆိုးမရပါဘူးမနှက်ပြန်ကိုရှိခြင်းမရှိခြင်းอ่ะမသေးကြပါဘူးနောက်တဏှာကြီးကိုရှိခြင်းမရှိခြင်းอ่ะမသေးကြပါဘူးဟုတ်တယ်မလားအခုသေးကြနေတဲ့အချိန်တော်တွင်လေးထဲမှာမကောင်းတာတွေကိုရှောင်ပြီးတော့ငါဟာတန်ဖိုးရှိတဲ့လူဖြစ်တယ်ငါဟာမြင့်မြတ်တဲ့ကျင့်တွေကိုကျင့်နိုင်တဲ့လူဖြစ်တယ်နှိမ့်ကြတဲ့အကျင့်တွေမကောင်းတဲ့ကျင့်တွေကိုချောင်နိုင်တဲ့လူဖြစ်တယ်။ငါဟာငါရဲ့ဘဝဟာတနေ့တဲ့တနေ့နေရခြင်းဟာဘလောက်ပဲနေရနေရနေရရမြတန်ဖိုးရှိရမယ်။အရေးအသွေးရှိရမယ်။တန်ဖိုးမြင့်ရမယ်ဟေ့လို့ကောင်းတဲ့အကျင့်တွေကောင်းတဲ့စိတ်တွေကောင်းတဲ့အပြုအမူတွေကိုလက်တွေ့ကျင့်ကြံပွားများ၍ဝိဇ္ဇင်တို့အလုံးနော်ဝိဇ္ဇင်တို့နိုင်ငံကြီးမှာစံပြကျင့်နိုင်ကြတဲ့သူတွေဖြစ်ကြပါစေ။